ဒီနေ့ပညာမဲ့တရားအကြောင်းပညာမပါတဲ့ယုံကြည်ချက်ကဘာလို့ခပ်ပေးနိုင်လဲ။ဘာမှမရှိတဲ့ကုသိုလ်တွေများသောဖြင့်ယုံကြည်တဲ့တရားတွေကလည်းက
တင်းနဲ့အားမဲနေရခြင်းနမ်းမာရပုံများတို့တွင်ယုံကြည်ချက်တွေကအာဉဏ်အာမဲပြီးတော့ပညာတွေကလွန်ကဲလာလို့ရှိရင်အချို့ပုဂ္ဂိုလ်အမှားတွေနဲ့တွေ့ကြတယ်ဒါကြောင့်ကံတရားကြီးကပြောလို့ရှိတယ်ဘလောအတ္တဒုံမန္တပင်ယောဘုဒ္ဓပတ္တနောအကျိုးနဲ့ဖြစ်တယ်ဘလောတ္တဒုံယုံကြည်ချက်ကသိဉာဏ်နေပြီးတော့မန္တပင်ယောပညာနဲ့နေလို့ရှိရင်လေဘုဒ္ဓပတ္တနောအကျိုးမရှိတဲ့အကျိုးပုံမျိုးတွေဖြစ်လာတတ်တယ်ကိုယ်ကလည်းဘိုင်းဖြစ်ဆိုအဲ့ဒါအဲ့ဒီဉာဏ်မှာပါတဲ့ဉာဏ်ဒီတွေဘိုင်းဖြစ်ဖြစ်သွားမြက်ကန်းယုံကြည်မှုအဲ့လိုမြက်ကန်းယုံကြည်မှုဖြစ်တော့ဘယ်လိုအဖြစ်ဖြစ်လာတော့အဝိထုတ်တယ်တတိယတိမကြည်ဝရရတဲ့နေရာတွေသွားပြီးကြည်ဝရတယ်လည်းမထိုင်ရတာလေသောတက်ခံနေရဆိုအကျိုးရရှိတာပေါ့။ဉာဏ်အကျိုးရရှိတယ်။ဆိုပေမဲ့ဘလောဉာဏ်ဒုက္ခလမန္တသတ္တောဘလောဉာဏ်ဒီပညာရဆက်သောဉာဏ်တွေကလွန်ကဲပြီးတော့အားကောင်းနေပြီးမဇ္ဈိတတ္တောယုံကြည်ချက်ကအားပြောက်သွားတယ်ဆိုလို့ရှိရင်တဲ့ဘာဖြစ်လို့ပြာတိကပြက်ခံပစတိစီဝါကောက်ချစ်တဲ့လူဖြစ်ပါတယ်။ကံဉာဏ်လို့ခေါ်ပေကံကောက်ချစ်တဲ့လူဖြစ်ပါတယ်။ပြညာအသောဒီကရာနဲ့မထိန်ဘူးဆိုလို့ရှိရင်သူကကောက်ချစ်တဲ့ပုဂ္ဂိုလ်ဖြစ်တယ်။အဲဒီပုဂ္ဂိုလ်ကကိုယ်ကြီးအာရယာတာဘယ်လိုအာရယာတာလို့ဆိုသူရဲ့သဘောတရားကိုပြန်လို့ရတော့ဘာလို့သူကပညာတတ်ထက်လာစေတနာတွေလောကီဘောဓိဆင်းရဲမှုတွေရတာလို့ရှိရင်ပြန်လို့ရဘူး။ဒါနဲ့ဥပမာပြုလို့ဆိုရင်ဒီအစ္စကဘောဓိတော်ရောဂိယအာတိတ္တဆောင်။ဒီအစ္စကဘောဓိတော်စေသာဖြစ်ပေါ်လာတဲ့ရောဂအနာဆိုတာအာတိတ္တဆောင်ပြုစားလို့မရဘူး။အင်းကြည့်လို့ပြောကျင်းလို့မရတဲ့အနေအထားမျိုးရောက်ပါတယ်ခုသားလို့မရတဲ့အနေအထားမျိုးရောက်ပါတယ်အဲဒါကြောင့်လို့ပညာနဲ့တရားဆိုတာကိုလည်းသတိထားရရမယ်တရားနဲ့ပညာကိုလည်းသတိထားရရမယ်ပညာနဲ့တရားဒီဒီမြင်ရတရားကိုပညာကသိလို့ပညာကိုတရားကသိပြီးတော့ဒီလိုသွားမှနန်းချမယ်အဲလိုဆိုလာလို့ရှောင်းနော်ဒီအဲ့လိုလို့ဒီနေ့အခြေလေးချက်ပြီးတော့ပြောရအောင်တရားနဲ့ပညာပညာနဲ့တရားပညာနဲ့တရားအကြောင်းဒီလိုဒါတော့ကျောင်းကတဏ္ဍာဆိုတာဘာကိုခေါ်ပါလဲဒီဘုရားရှိပါဘူးကျိုးချင်းနော်အဲ့ဒီဒီဘုရားဆိုတာဘုရားတရားရဲ့အရေးပါမှာတတ်သာဆိုတဲ့ယုံကြည်ချက်ကောင်းတရားကိုသာအုံပြုမပေါင်းယုံကြည်ချက်တွေမပါဘူးခန္ဓာချက်ရှိတယ်ဘုရားတို့ဓမ္မပါရိတော်တွေမှာပါတဲ့တတ်သာပါလို့သူပြောကိုပြောရေဉာဏ်နဲ့တတ်တာမျိုးဆိုတာတော့ဘူးလေအရေးပါပါတဲ့တတ်သာဘုရားဓမ္မပါရိတော်တွေမှာသတ္တဝါဟောဒီဓမ္မရေးရတဲ့ပါတဲ့တရားယုံကြည်မှုကပါလေသတ္တဝါဒီတခြားကတ္တဘောရေမြတ်စွာဘုရားရဲ့အတိဉာဏ်ကိုယုံကြည်ကြတာဘုရားမြတ်စွာအမှန်တရားကိုသိရဲ့ဆိုတာယုံကြည်ကြတာဘုရားကိုယုံကြည်ရဲ့ဆိုတာဘုရားရဲ့အတိဉာဏ်ကိုလေ့စားတာဘုရားဟာအမှန်တိုင်းသိရဲ့ဘုသူဘယ်လိုမှမမဟုတ်ဘူးမြတ်စွာဘုရားကဒုက္ခကိုဟောတာဖြင့်တကယ်ကိုဒုက္ခ။ဒါမှဒုက္ခဖြစ်ကြောင်းတရားပါလို့ဟောတာလည်းတကယ်ကိုဒုက္ခဖြစ်ကြောင်းတရားပဲ။ဘုရားကဝေမောင်းမှုမရှိဘူး။ဒါကဒုက္ခချုပ်နေရလို့ဟောရင်လည်းဘုရားကဝေမောင်းမှုမရှိဘူး။ဒါကဒုက္ခချင်းငြိမ်းရာလို့ရောက်စေတတ်တဲ့အချက်ကိုဟောလို့ရှိရင်လည်းဘုရားကဝေမောင်းမှုမရှိဘူးဆိုတဲ့မြတ်စွာဘုရားရဲ့ဉာဏ်ဉာဏ်ဆောင်ကို
ေရှိမှုမျိုးကိုဓမ္မရေးရတဲ့ပတ်သက်လို့တတ်တာလို့ခေါ်တယ်။ဧဝံကြောင့်လို့ဒီကြောင့်လို့ကိုယ်တည်းရဲ့ဒီတည်းရဲ့ဓာတ်မျိုးကတတ်တာဆိုပြီးဆုံးလာခေါ်တယ်။ဒါနဲ့တော့ဒီတော့ခေတ္တဆရာကြီးကမိဘပုံစံရှိတယ်အထက်တာလို့နေတာ။ဒါနဲ့မှားတာလည်းပဲဖြစ်ပေါ့။ဘာသာကြားလိုက်ပါလေသူတို့ခရာသူတို့ရဲ့ခရာသူတို့ရဲ့ဖြစ်တယ်ရေရတာပဲဘုရားဘာသာတွေကဗုဒ္ဓနဲ့ဓမ္မအတဏ္ဍာကိုယုံတယ်လို့အခြားဘာသာတွေကလည်းသူတို့ကိုယ်ဝန်ရည်ကိုယုံကြတာအဲ့ဒီလူကြီးမျိုးတွေကတန်ခါလို့ဘုရားဘာသာသုံးတဲ့စကားလုံးနဲ့သုံးလို့ရတာလို့အဲ့ဒီမှာတော့မှာလို့ရင်တဒါဆိုရစေတဲ့လေမကောင်းတဲ့အမှုကိုစိတ်နဲ့မရှင်းဘူးကွာမာကုသိုလ်စိတ်လို့ဆိုရဲအနှထူးခြားတဲ့ကုသိုလ်စိတ်အပြည့်ကြီးတဲ့စိတ်တွေနဲ့ကရှင်တဲ့ဒီတတ်တာကောင်းတဲ့စိတ်တွေနဲ့ကရှင်ရွေးပြီးတော့ဖြစ်တယ်ဆိုတော့မကောင်းတဲ့စိတ်နဲ့ရှင်ရွေးမဖြစ်ဘူးအဲ့လိုဝိသဝါဒတွေကိုယုံနေဆရာတွေကလည်းအိဝါရမောင်နာတွေကိုမှားရင်းတွေကိုဟောပြောနေတဲ့ပုဂ္ဂိုလ်ကြီးသာသာလိုက်နေတဲ့ပုဂ္ဂိုလ်ကြီးတော့ရားတော်ရှိရတယ်။အဲဒီလိုတရားယုံပြီးတော့လက်ခံတာတော့သာသာလို့ပြောလို့ရမှာလို့ဆိုတော့ဆရာတော်ဆရာကြီးကအဲ့ဒါသာသာလို့မခေါ်ပါဘူး။အကြိမ်ကြီးသာသာလို့ခေါ်တယ်ဆိုလို့ရှိရင်မှားရင်းတွေလက်ခံယုံကြည်မှုနဲ့ကုသိုလ်ဖြစ်နေတော့မှာပေါ့။အပြီးတော့ဟောရတယ်အဲ့ဒါဒီကံကြာဆိုတာကလည်းကောင်းတဲ့စိတ်တွေနဲ့ရှင်တာဆိုတော့မာကုလိုစိတ်နဲ့ရှင်တယ်မာကုလိုစိတ်ကဒါတော့ကောင်းလို့လုပ်တဲ့အခါမှာဖြစ်တယ်ဒီကဆောင်းတဲ့အခါမှာဖြစ်တယ်ကရဏဘာဝကပေါင်းများအားလို့တဲ့အခါမာကုလိုစိတ်ရှိတယ်ဆရာအားလို့ဇာတ်ပါဠိဆိုတာဇန်စိတ်တွေဖြစ်တယ်မေယာပါဠိနဲ့စိတ်တွေဖြစ်တယ်ဒီဘက်ကနေတွေ့တွေ့လိုက်တဲ့ကိုယ်စိတ်ဆိုတာဖြစ်တယ်အဲ့ဒီကုသိုလ်စိတ်တွေ၊ဓာတ်စိတ်တွေ၊မစိတ်တွေ၊သုစိတ်တွေနဲ့ရှင်နာကိုတတ်တာဆိုတော့အဲ့လိုဘုရားကယုံနေတဲ့ယုံကြည်မှုဆိုတာတိုင်းကိုဘုရားရဲ့တရားတော်ဒီမှာမှာဆိုလိုတဲ့သတ္တနာပုဂ္ဂလာလို့ဆိုတာသင်္ခါရတရားနဲ့မဟုတ်ဘူးမမှန်နေနေလို့ယုံကြည်လက်ခံတာမှာမိစ္ဆာကြည့်တော့ကဆုံးဖြတ်ချက်ပါဝင်မှုလို့ဒီမှတ်ချက်ဒါသာတရားလို့ခေါ်တယ်ဒါတော့တရားဆိုတဲ့ဆရာတော်မှာဘုရားရဲ့စာပေကနေပြီးတော့ define လုပ်တာပေါ့ definition လုပ်တာအတိတ်ကိုကန့်ကတ်ထားတာလို့ပြောတယ်ယုံကြည်ရမှာရတော့တရားလို့မခေါ်ဘူးကန့်ကတ်ထားရဲ့ဒီလိုလေးပဲရှိပါနော်ဘုရားရဲ့တေစင်သာရှိအာဇာဇာပုံမှာလည်းဟုတ်တယ်လို့ဝင်ဒီလက်ခံတာတွေကလည်းဒီအရိပါဒပြောတဲ့တတ်တာတော့မဟုတ်ဘူးကျူချီမှုတစ်ခုအနေနဲ့တတ်တာနော်ဘာလို့လဲလို့ဆိုလို့ရှိရင်ဒီတတ်တာဆိုတာကိုပညာနဲ့ခိမ့်မပေးလို့ရှင်နိုင်အောင်လွဲသွားတာအဲ့တော့ပညာနဲ့ခိမ့်ပေးတဲ့တတ်တာမှလည်းတန်လို့ရှိတဲ့တရားကိုပြောမှာပေါ့။ပညာအသိအကျအတွက်တော်လို့ရှိရင်အမှုရှိတယ်။ပရမတ်ဆက်ကုဆိုတဲ့အကျောင်းကိုရေးရဲ့ဒီဘယင်းဆရာတော်ကြီးကမှာခေါ်လို့သဒ္ဓါရူပညာဆောင်မှလမ်းလျှောက်နေတဲ့ပညာကိုသဒ္ဓါဆောင်မှလမ်းလျှောက်နေ။မျိုးတွေလမ်းမှန်လို့ပြောနော်။တရားဝိညာဉ်ဆောင်ပြရတယ်ပညာဝိဒရာကဆောင်ပြရတယ်တခုနဲ့တခုတခုနဲ့တခုအပြာမှာချိန်ချောင်းထားမှလောကတိုင်းမှာဆောင်နေလမ်းမှန်ရောက်တယ်ဒီခေါက်ကဲထားလို့ဘုရားဘာသာရဲ့တရားတော်ဘုရားသူတို့တန်ပါးကြီးတွေကတော့ဘုရားကြီးရဲ့သံဃိတဉာဏ်အသိဉာဏ်လေးကိုလက်ခံယုံကြည်မှုပြီးသတ်တာလို့ဒီလိုပဲဆိုအတိုင်းအတိုင်းကျမ်းတွေကတော့လည်းချက်ပါဠိတွေမှာပါတဲ့အတိုင်းပေါ့
ကိုယ်ကာဘယ်ပါချက်တယ်ကံကံဤအကျိုးကိုယုံကြည်ရတဲ့အခါဧကောင်းမှလို့ရင်ကောင်းတာဖြစ်တယ်မကောင်းတာလို့ရင်မကောင်းတာဖြစ်တယ်အခုတို့တိုင်ရဲ့အကျိုးကြီးကမကောင်းသူ့တိုင်ရဲ့အကျိုးကြီးကကောင်းတယ်လို့ဒီလိုယုံကြည်လက်ခံတာလို့လည်းတတ်တာကံကံဤအကျိုးကိုယုံကြည်လက်ခံတာလို့ယမရာမှာပြောဆိုလူထုံးတာရှိတော်လဲစာပေမှာတချို့ဆိုတော်လဲကံကံဤအကျိုးလက္ခဏာဆိုတာကဘာကြီးမဟုတ်ဘူးတရားမူကမ္မတက္ကတာပမာဒိဋ္ဌိလို့ပြောနော်ပမာဒိဋ္ဌိဆိုတာတဏ္ဍာလို့ပြောတာမဟုတ်ဘူးအမှန်မြင်တယ်လို့ပြောတယ်အမှန်မြင်တယ်ဆိုတာတဏ္ဍာရဲ့ကိစ္စမဟုတ်ဘူးသတိရဲ့ကိစ္စတော့ပညာရဲ့ကိစ္စပဲ။အဲ့တော့ကမ္မတက္ကသာဝိသိဆိုတဲ့အဲ့ဒါကကမ္မလည်းကိုယ်ကဥစ္စာရှိတယ်လို့မြင်တာ။မြင်တယ်ဆိုတဲ့ကလက္ခဏာလက္ခဏာမှုလည်းရှိတယ်မြင်လည်းမြင်တယ်ဆိုတော့ကတ္တရပညာနှစ်ခုတွဲထားတဲ့ပုံပေါ့နော်။မှန်ပါဘူး။ပညာဘာကတော့မှာပြောရတာကံတည်းကြီးကိုယုံကြည်တယ်လို့ပြောတော့တတ္တကိုဥတီပြောတာရောက်တယ်ကမ္မတက္ကသာမဒိဋ္ဌိဆိုတဲ့ပါဠိစကားနဲ့ပြောရဆိုလို့ရှိရင်ဉာဏ်ကိုဥတည်ပြောရတယ်။အဲဒါကိုတော့မှားတော့မှားလို့အဲဒီမှာကမ္မတက္ကသာကမ္မဒိဋ္ဌိဆိုတာသာမန်ပြောမယ်ဆိုရင်ကမ္မဆိုတာကိုယ်လုပ်တဲ့ကောင်းမကောင်းကံတရားတွေအတ္တဆိုတာကိုယ်ကပုစ္ဆာကိုယ်လုပ်တာကိုယ်ကတာဝန်ရှိတယ်လို့ပြောတယ်နော်ကိုယ်ရောစားတာကိုလို့ဒီကိုယ်ရဲ့ကာမရှိမကောင်းတာလို့လည်းကိုယ်ရဲ့ကာမရှိတယ်ကောင်းတာလို့လည်းကိုယ်ရဲ့ကာမရှိတယ်ဒီကံအားဖြင့်အေးရဲ့ဒီပါတို့တော့အထက်ကတရားကြီးကဒိဋ္ဌိကမျိုးနဲ့ခန္ဓာရှိတယ်ကံဒီကိုယ်ရဲ့ဥစ္စာဆိုတာတဲ့ဒီနေရာမှာကုသိုလ်ကံကိုပဲဆိုခြင်းနဲ့အကုသိုလ်ကံကကိုယ့်ရဲ့အကျိုးမပြုလို့ကိုယ်ဟာလို့ပြောချင်လို့ဘောရကိုအကျိုးကြီးတွေကအာဟုတ္တကံကိုကိုမာလို့မပြောခြင်းဘူးကိုမာဆိုတာအခုလိုကံမပြောခြင်းလေဆိုတဲ့အသေးစိတ်နဲ့ကာမရာဂကံလို့ပြောလို့ဖဲ့ကုသိုလ်ကံဒီလာနဲ့ငါရဲ့ဥစ္စာဖြစ်တဲ့နဲ့ဖြစ်တယ်လို့ဒီလိုလူကြီးအားကိုကာမရာဂလက္ခဏာမြင်တာကိုကာမရာဂသမထေရှိဆိုလေတို့တော့ပါဠိကလေးကိုကြည့်နေတယ်ဘုရားလည်းဆိုတယ်အာဘောကပါပဲဘုရားလည်းဆိုတာကာမတရားလေးကိုသတ္တသမထာယကာမယောနိကာမတံကာမပတိကရဏယံကံဝိတ္တိကလေနာဝပါဝကံဝသတ္တကာမတသာဒဘောတံတိဒါဘုရားလည်းဆိုတယ်ပါဠိတော်အရှင်အဲ့ဒီပါဠိတော်မှာတကယ်ပဲတတ္တဝါလို့ဆိုတာကံမာလင်ဆိုတဲ့ဥစ္စာရှိတာလေဒါတော့ပြောရလို့ဆိုရင်ကိုယ်လုံးကကိုယ်နဲ့ရဆိုင်နေလို့ပြောတာ responsible ပေါ့ကိုယ်တောင်မရှိဆုံးလေကိုယ်ကောင်းတာလို့ရင်ကိုယ်ပဲခံတာမကောင်းတာလို့ရင်ကိုယ်ပဲခံတာဒီလို I am responsible ဒီလိုပြောကံမာတာကမ္မထာယတာကံနဲ့ဒီရဲ့အမွေကိုခံရတယ်။ဒီကိလေသာတွေရှိတယ်။ကြားနေရဝိဉာဉ်နဲ့တွေ့လို့တခြားအလိုဆိုးတဲ့တခြားအလိုကတခြားမျက်နှာချီတယ်တခြားမျက်နှာရှုပ်မဲ့မိခင်ကဆာတယ်။မိခင်ကဆိုးလို့ဆိုးတာမဟုတ်ဘူးမိခင်ကဆိုးပြီးသားမိလာတယ်ရှိတယ်။သားမိလာပြီးမိခင်ကဆိုးတာလည်းရှိတယ်။ဟုတ်လားအဲ့တော့အမေကြီးသွားပြီနဲ့ပတ်ပြီကလည်းအဖြေမေးနေငွေမှာဒါအဲ့တော့လူတွေကရုပ်ဆုံးကြီးစံနေတာကကိုလို့ခဲ့တာကိုရအဖြစ်ချာဘူးဘောရကခဏခဏစေဆုံးညနေကြိုးလေးခဏခဏတင်းတယ်ဘဝမှာရုပ်ဆုံးကြီးနေဖြစ်ဟုတ်တယ်လေစေဆုံးတဲ့လူပြောရဲ့ညက်တာကကျုပ်ရှင်တဲ့ညက်တာဟုတ်အပ်လေးခွေကိုယ်ကိုမှန်တဲ့တော့ဒီကြောက်အောင်ပါပဲအဲ့တော့ဓမ္မတွေ့နေတဲ့အချိန်ကလည်းလုံးဝမှန်တယ်အဲ့တော့ဓမ္မတွေ့တယ်ဒါက
ိမတဲ့ရှင်ရောမကိုပြန်လာသေးတာလက်တော်ကပြည့်ရစေလို့ဒီမှာပါတာစေရာကြည့်ပြီးတော့ကျောင်းရောက်ကြည့်ကြည့်ခင်တဲ့လောင်းနဲ့ကြည့်မိတ္တာလောင်းနဲ့ကြည့်ပြောလို့ဆိုရသောကိုကြည့်တဲ့ဒီမှာနောက်ပါတဲ့မျက်စိတွေဖြစ်တယ်ကတဲ့ကမျက်စောင်းကချိုးပါများအကျင့်ပါပါမွေးလိုက်တာမျက်စောင်းလို့ခေါ်နေတာအဲ့ဒါကိုမျက်စိတွေလို့ခေါ်တာအဲ့တော့ကံရဲ့အမွေကိုကိုယ်လည်းခံရတယ်ဆိုတော့တကယ်ဟုတ်တယ်နော်တကယ်ဟုတ်တယ်တခြားအမွေတွေလည်းတန်းတယ်ကမ္မတာကကမ္မရောနိကံဆိုတဲ့အကြောင်းတရားရှိကမ္မဗန္ဓုကာရတယ်ဆိုလို့ကိုယ်ရဲ့ဆွေမျိုးလေးကကမ္မတတိယတော်တာနဲ့အမွေရဲ့အခါရရှိလူတွေအားလုံးကကံပေါ်မှာမြည်ကြီးနေကြတယ်ဘယ်လိုအခြေအနေတွေလဲဒီဘဝကောင်းတာတွေလုပ်ဒီမကောင်းတာတွေမလုပ်ဖြစ်နေရဲ့ဆိုကံရားရှိနေတယ်ဘုရားဒီနေ့ဒီနေ့ဆိုင်ဒီနေ့မှာပြည့်ပြီးမရှိမစားရဘူးဒေသာအဲ့ဒီဘဝကတော့ဘာလို့လုပ်နေတယ်ဆိုတာသိမှာမဖြစ်တာအဲ့ဒီဘဝလုပ်နေတာတွေကအခုအကျိုးဆက်ရအဲ့ဒီဘဝမကောင်းတဲ့ဒီလုံထိုင်ရင်ဒီဘဝမှာမကောင်းတာလားဖြစ်တတ်တယ်။အကြောဆုံးလာရင်မကောင်းတာဖြစ်တယ်။တဏှာရောဆင်းရဲခဲ့ပုဂ္ဂိုလ်တွေကကောင်းတာလည်းလုံထိုင်မကောင်းတာလည်းလုံထိုင်မကောင်းတာလုပ်တဲ့အဲ့မကောင်းတဲ့ကံတွေကအကျိုးပြုကိုကျုံးတာလို့ကံတွေရှိနေတယ်ဆိုတာဘာနဲ့အလားတူပြုလို့လဲစဉ်းစားကြည့်။ဓာတ်ရှိဘုံနဲ့ပြုတယ်။ကံရှိနေတဲ့ဘုံကဓာတ်ရှိဘုံအဲ့ဒါမိသွားပစ်ချက်လိုက်တယ်ထပ်လာမှာပဲဟာတော့တေးချာမိဆိုလဲအချမ်းတခုပေါင်းလိုက်လို့ရှိရင်ဒါအနာတော့မှာပဲလေမိတော့လဲပစ္စည်းကိုမှရှိနေတယ်လို့ပဲသူကမိတော့ကိုရအလိုလေးပြီးတော့အဲ့ဒါမှာမိမချစ်ဘူးမိချစ်ဘူးဆိုလို့ရှိရင်ဘယ်တော့မှဒုက္ခမပေးဘူးပလောင်ကဲဆိုတော့ဒီမှာတိတ်ကအဲ့ဒါတော့ပြီးတော့မိချစ်တာတော့လောက်တာတော့မရှိဘူးသူကသိတာရှိတော့မိနေချင်းနဲ့ထအောင်ပါပဲဟာကိုပြင်းရှင်ဒီကိုစီကိုတိဖြစ်နိုင်တဲ့အနေထားလေးရှိတယ်။တရားတွေကရောင်းနေတဲ့ပုဂ္ဂိုလ်တွေကကံဟာပဋိပက္ခဆင်းရဲဖြစ်တယ်။မကောင်းတဲ့အကျိုးသားလို့ရှိရင်ဒီကံကအကျိုးပေးပါလေဒါတော့ယန္တာဘံဒိဋ္ဌိကလေနာဝဘာဝတာတတ္တကမတာဒါယတာဘုဒ္ဓံဆိုတော့ကိုလုံးကကောင်းတာပဲရှိပြီးမကောင်းတာပဲရှိပြီးအဲ့ဒီကအမျိုးခံရမှာပဲလို့လက်ဆောင်ရတာဟောတာတော့ကမ္မတကတ္တာဒါနဒိဋ္ဌိဆိုတာကောင်းတာရှိမဟုတ်ဘူးမကောင်းတာတော့ဘယ်ဝတ္တရာ I have it and I will be responsible for it.ငါဘာလို့လဲလို့လဲငါအတော်ရှင်ရဲ့ပုံဖြစ်တယ်ဒါကမ္မတကတာအေးဒီကံနဲ့ပတ်သက်ပြီးတော့အခုလိုယုံကြည်ကံဟာလည်းပဲသဒ္ဓါကိုပြောရတယ်သဒ္ဓါတော့မဟုတ်ဘူးဒါကြတော့ကမ္မတကတာကမ္မဒိဋ္ဌိလို့ဆိုရအတိညာဖက်တာပဲဒီလိုပြောဘုရားမင်္ဂလာကြီးကျိုးလို့ယုံကြည်တာကိုတခြားလို့ဒီမှာခေတ္တသာမန်ဖတ်ဆိုတယ်။နောက်တစ်ခုကဇေနာ၃ပါးရဲ့အကုန်ကိုယုံကြည်တာဒါကြတော့လည်းအဆင့်မြင့်သွား။ဇေနာ၃ပါးရဲ့အကုန်ကိုယုံကြည်တယ်ဆိုတဲ့နေရာမှာဒီနေရာမှာအပြည့်အစုံယုံကြည်တာကိုပြောတာ။ဘုရားရှင်ရဲ့ယုံကြည်တာရဲ့ပုံပြီးတော့အဆင့်မြင့်တဲ့ယုံကြည်မှုသောတာပန်ရဲ့ယုံကြည်မှုမျိုးပုရိသေတွေကအပေါ်ရယုံကြည်ရင်အနိတာတာမပါလေကြည့်ဒီခရားကိုယုံနေကိုယ်ွယ်ပါရိရေစင်းပြီးဘာပြတ်ပြလာစီပွားပြတ်ချက်ရှင်ဘုရားကိုပြောတာဟုတ်ပါတယ်ခရားကိုပါရိရေယူပြီးတဲ့စီပွားပြတ်တဲ့ချက်နဲ့ဘုရားကိုယ်ရဲ့လက်ညောဘုရားမျိုးဖြစ်နေလားဖြစ်ပါပါလေဘုရားဖြစ်တယ်အဓိကတော့ရောဆဲလို့တော့ဒီမှာကိုယ်ဝေခိုင်းတာလက်ကောင်းမြင်တာများတယ်ဒါကြောင့်ဘုရားနဲ့အာမရလို့ဘောဝအင်းရ
ကြီးတော့ပါတော့တော့ရှောက်ပြီးကျန်တာပေါ့ဘလောလာသေးတွေစိတ်ကံကြုံနေလူတရားများတယ်အဲ့လိုဘုန်းဘုရားတွေကလုံးလုံးလာတာတေချာဆန္ဒတွေရင်ဘုရားဝါဒတွေတေချာဆန္ဒဖြစ်တော့ဘုရားတရားတော်ကိုနိမိတ်ပါပါကိုရုံးတယ်ဆိုတာဘုရားကိုရုံးတယ်ဆိုတာဘုရားရဲ့အသိဉာဏ်ကြီးမရုံးနဲ့ဒီလိုရှိရင်ဘုရားခေါင်းထဲတိုင်းလည်းချက်တော့ဒီနေ့ဒီတိုင်းလည်းလို့ဘုရားတရားတော်ကိုယုံနေဆိုတာဘုရားတရားတော်ကိုချက်တော့ဥပါရမာရတိလားလုံအောင်ထိနေဘာကြောင့်လဲမလို့ပြောပါဏာတိပါဒဆိုလို့ရှိရင်အော်ဒီအကြောင်းမပြဘူးချိန်တတ်လို့ရှိရင်ကြည့်တယ်တော့မျက်ရှားရောကိုယ်ဝင်မှာဆိုလို့ဆိုသလိုလိုဟုတ်လားချေတတ်တာကသိပြီးအပြည့်မရှိဘူးဆိုလိုလိုယောဂရမှာဘုရားရေတာဝေရမှာဆိုလိုလိုဟုတ်ကဲ့တတ်တာတတ်မှာပဲလေအဲ့ဒီမှာကိုယ်စိတ်ကိုပို့တာလူတို့ကပြည့်ရအောင်အဲ့ဒါလေးကိုဖယ်ရှားပြတာချမ်းပါရေးအတွက်ကိုလောကောင်းတဲ့အောင်အောင်အဲ့လိုဖြစ်နော်တတ်တာတတ်မှာပဲပါဠိပါဒပါဠိပါဒတော်တော်ကဖြစ်သွားပြီဆိုလို့ရှိရင်ဒီပါဠိပါဒအတ္တနောဇိဟိတဟေတုပိကိုအသက်အတွက်ကမှပြန်တဲ့တတ်တော့ကိုသိခြင်းတေခါကမာဒီပါဒကာကစာရေးဆရာကြီးပြောပါဒီရှားနေရေးဆိုင်တွေ့တယ်လက်ထဲမှာလည်းလက်လက်ပါလာမယ်ဆိုလို့ရှိရင်တော့တတ်တာမင်းဖြစ်စီအဲ့ဒီရှားကိုကာဝယ်ဥမ္မာမယ်လို့ပြောဘုရားမြတ်ရဲ့တရားတော်များကဖြစ်နိုင်တော့ဟုတ်ပါဘူးဖြစ်နိုင်တော့မတူဘူးကိုယ်ရဲ့ကောင်းမတွေ့တဲ့ဘုရားတော်ပုဂ္ဂိုလ်ရဲ့အမြင်နဲ့ကိုယ်အမြင်နဲ့အခြားမှားတယ်ဘုရားကိုဘုရားတဲ့ဒီလိုဘုရားမှရဲ့အမြင်ကအခြားဓမ္မကိုဘုရားတဲ့တတ္တဝါရဲ့အမြင်ကအခြားတရားကိုဘုရားတဲ့တတ္တဝါရဲ့အမြင်ကအခြားမတူတော့ဘူးအဲ့ဒါကမှအပြည့်ပြည့်ဆုံးတယ်ဒါတို့တို့ဒီအဝိစ္စပပာဒိနာအမနာကတော့ကြည့်အဝိစ္စပပာနာဆိုတဲ့စကားလုံးလေးကိုကြည့်အဝိစ္စဆိုတာအတိဉာဏ်နဲ့တက်ဝင်ပြီးပတာရချီလိုတာပိပိချီလိုတာပိပိယုံကြည်တာမတိပဲယုံကြည်တာဟုတ်ဓာမေအဝိစ္စပပာတရားကိုပိပိယုံကြည်တာပါရေအဝိစ္စပပာတာတာကိုပိပိယုံကြည်တာအဲ့ဒါကတော့လည်းယုံကြည်တယ်။မသိလည်းယုံကြည်တာမျိုးမဟုတ်ဘူးလို့ဆို။အဲ့ဒါကသဏ္ဍာန်နဲ့ပညာ၊ပညာနဲ့တာ။အေး၊ကံတိုင်းအကျိုးကိုယုံကြည်တာလဲတတ်တာ၊ဇေကာသုံးပါးရဲ့အကုန်ကိုယုံကြည်တာလဲတတ်တာလို့။လောကီကလား၊ကံတိုင်းအကျိုးယုံကြည်တာကြတော့လောကီကလား။ဇေကာသုံးပါးရဲ့အကုန်ကိုယုံကြည်တာကြတော့သောတာပန်ရဲ့ကံအမျိုးဖြစ်ပြီးတဲ့တော့လောကုတ္တရာကံထေရကျမ်းမှာဒီလိုဆိုတယ်အဲ့ဒီယုံကြည်မှုမျိုးပါလေဓမ္မရေးရတဲ့ပတ်သက်တဲ့ယုံကြည်မှုမျိုးလို့ဒီလိုပါတယ်เนาะဒီနေရာဆိုတာကတော့တကယ်တော့အစ်စ်ကိုခွဲခွဲခြားခြားပိုင်ပိုင်ခြားခြားပြီးပါဆိုတာပကလေးနာပိုင်ပိုင်ခြားခြားခွဲခွဲခြားခြားညာဆိုတာပြီးရတကယ်တိရလက်တွေ့တိရဒီဟာမျိုးကိုပြင်ညာလို့ခေါ်တယ်သဘောတရားကိုအမှန်တမ်းတိတာမှပြင်ညာအဲ့ဒီတဏ္ဍာနဲ့ပြင်ညာနှစ်ခုဒီအရာရာမှာအပြာမှန်ခြေကွက်ထားတာရှိရတယ်တကယ်အဲ့ဒီလိုမရှိဘဲနဲ့ပြင်ညာမဲ့တဲ့သဘောဆိုရင်မဖြစ်တတ်ဘူးဆိုဘုဒ္ဓပတ္တန်တော်အကျိုးရှိတဲ့ဒိဋ္ဌိတွေမှယုံကြည်လာတယ်ကဲတော့ဒီယုံကြည်ချက်တွေကိုကြည့်ကြပါ။ပညာမဲ့တဲ့ပုဂ္ဂိုလ်တွေကလောကီရေး၊လောကရေးနဲ့ဓမ္မရေးနှစ်ခုခွဲပြီးတော့ရှိ။နှစ်ခုစလုံးကအတည်ရှိတာရှိတယ်။လောကရေးနဲ့တတ်တဲ့ပြီးတော့ပညာမဲ့တရား။ပညာမပါတဲ့တရားတရားအလောကုတ္တပေးလို့ဆိုတော့စေတနာနဲ့ရှိလို့လောကရောက်တယ်နော်။
ုံနာခြင်းတရားပဲပုံနာဆိုတာဘာညာလူမျိုးပေါ့ဧရိယာအစားလုံးတဲ့ပုံနာခြင်းတရားကလူသမီးရဲ့အွယ်ရောက်လာတော့ပင်ရတာချပေးတယ်ချပေးတယ်လို့စိတ်ကူးစိတ်တန်းကအလွန်ကောင်းဘာလို့ဒီအချပေးလို့ရှိရင်ဘယ်သူမှမပန်ဘူးတဲ့ပန်ကြုံငါပန်ပေးခြင်းတတိယစေတနာတော့တော့ကောင်းတာနော်ခုခေတ်ကဒီပါလေဒီလိုနေမှာပဲအဲ့တော့ငါတို့ဘုရားမှာမပါဘူးရဲ့ပါရင်ငါပန်ပေးမှာပဲဆိုတော့ဘုသူမြတ်လောကမှာဘုသူမှာမပန်ဘူးရဲ့ပန်ညာရှိကြလားဘုသူတွေကသိမလို့ပုံမေးဒီမေးချောင်းမေးအဲ့ဒီလိုမေးရတယ်ပြီးတော့ဘယ်ရောက်ပါလို့ကာလာတသုအရဝါမှာအားရတယ်ကာလာတသုသွားပြည့်ပြည့်တဲ့ခါကျတော့မောင်ရည်လို့မောင်ရည်လောကမှာဘယ်သူမှမပန်ဘူးတဲ့တန်းဆိုတော့မင်းတို့သိချာတာဒီနေ့တမားရည်ပဲဒီနောက်ကိုရှုပ်ပြီအာတိရပေါ်ညာကျွန်တော်တို့ပြီးပါအဲ့ဒီပန်ဘာလဲဧကသံနဲ့ဈေကသံနဲ့ပန်ဆိုတော့ပုံနာကြီးကအဟုတ်ရုံနဲ့ပေါ့ဈေကသံကွန့်တဲ့ပန်ဆိုတော့အဲဈေကသံရဲ့ဒီကံကြီးကမှရှိတယ်ဆိုတော့ပုံနာကြီးစရိတ်ကြီးကဈေကသံနဲ့လိုက်ပြီးတော့ပန်းချာသမီးကိုပန်းပေးနေတော့ဈေကသံဆိုတာအဖို့မကွန့်မဲ့ပြီးတဲ့အပြင်ပန်းပဲရှိတယ်လို့ဆိုတယ်မကွက်ခဲနဲ့ပြီးရေကမ်းလေးရောရှိတာပေါ့တဖန်းလေးရှိတယ်တဖန်းကွက်ဆိုတာမရှိဘူးအဲ့ဒါကိုအရင်ကမှတည်းကနောက်ကွက်လိုက်တာပုံသားလေးလည်းနေနေနေကွက်ရေကမ်းကွက်လိုက်ချာအဲ့ဒါပညာမဲ့ကလာလို့ခေါ်တယ်လောကမှာရေကမ်းကွက်ဆိုတာမရှိနိုင်ဘူးဆိုတာသူမသိလို့အရင်ကမှတည်းကယုံကြည်တော့လိုက်ချာတာလောကမှာလောကမှာနဲ့တလေကုန်လိုက်ချာနောက်မှာအကျိုးလိုလာတဲ့ဒီကြောင်းနဲ့ပြောပုံနာဆိုတာဒါပြီးလို့မရတာနဲ့ဒီတစ်ခါဆိုတာဘယ်တော့မှပွက်မှာမဟုတ်တာအဲ့ဒါရှားနေတဲ့တစ်လုံးရှားတဲ့တွေ့မှာမဟုတ်ဘူးဆိုတော့လည်းလျှောက်ပါအဲ့ဒီလိုဟာမျိုးအရှိသေးတယ်နော်တလောကကြီးနဲ့ပတ်သက်တာနော်ငါးငါးပါးစာထဲမှာလည်းရှိတယ်လူတွေကအဲ့ဒီခေတ်ကလူတွေလည်းပဲသူတွေပေါ့။နတ်တွေကိုသားသားတွေနဲ့ပိသားတွေနဲ့ပူဇော်တရက်တွေနဲ့ပူဇော်ခုခေတ်မှာမဟုတ်ဘူးနော်။ပမာဏီမှာလည်းအမှန်အရက်နဲ့ပူဇော်ရတဲ့နတ်ရှိသေးတယ်။ပုံမှန်လည်းအရက်ချင်းတွေနဲ့ဆက်ပြီးတော့ပူဇော်တာအဲ့ဒီမှာပူဇော်ထားတဲ့အခါကျတော့ပမာဏီမှာလည်းရှိတယ်။ဘုန်းကြီးတွေကတော့ခေါ်စာပြည့်တယ်ဆိုတာရှိတယ်အမဲလာနဲ့အာလာစားတော့ဘူးရိစားဘူးရိစားပါဒါလည်းခွေးစီးလာတယ်လို့ပြောလို့မများလို့ပဲရင်းတာပဲဒီပါလေခေါက်ကကြာရယ်ရောကပြောနေချင်းပြီးတော့ဒီလိုလုံးနေတာကဒီလိုလုံးနေတာအဲ့မှာအဲ့ဒီခေတ်တော့လည်းဒီလိုပဲလူတွေကအိတ်အိတ်လိုက်ပေါ့အရက်ကြီးဘာတွေထဲနေပြီးအိတ်ကြီးမှာထားတယ်သူတွေကတော့တောက်တုံးဆိုခွေးကတော့အဲ့မှာတော့ကမြေခွေးတောင်မှလည်းအရင်နဲ့နဲ့တာနာနဲ့အမျိုးလေးကတော့ဝင်လာတယ်သူကလည်းအားရပါရဲ့အဲ့ဒီအသားလေးစားအရက်လေးပါအရက်ကူးကြီးအဲ့လိုကမလဲနေတော့မှအရက်ကူးကလည်းကိုကြီးဆိုရဲပေါ့အရက်ကူးကဆိုတော့ပြန်ပြီးတော့ထွက်မပြေးရတော့ခွေးတော်ခွေးခွေးအားကကျော်တဲ့ဝင်ပြီးတော့အဲ့ဒါနဲ့တဏှာပုံးပြီးတော့အိတ်နဲ့နေပါတဏှာပုံးပြီးတော့ဒီရည်ခွေးကလည်းသူ့ဝိုင်းရိုက်မှာဆိုတော့သူပုံးနေပုံသားလေးတရားနားထောင်ရတဲ့အခါကျတော့ plan ခေါ်တယ်ပုံသားလေးကလက်ချီလက်ချီကပြောတော့သူ့မှာအဲ့အဆန်နေရာရှိတယ်ဒင်းကားနေရာရှိတယ်သူ့ကိုလူသူမမြင်အောင်ပွေပြီးတော့ကျွမ်းပြင်ထုတ်သွားလို့ချင်းအဲ့ဒီနေရာပေးနေတယ်ပုံနာရုံနဲ့အဲ့
ကျေတပ်သူပေါ်လာအခုအပေါ်ရောအဝတ်လေးနဲ့အဲ့ဒီညီလေးကိုပုံပွေပြီးတော့ညီလေးကြီးကိုထမ်းပြီးတော့ထုတ်လာအထက်ကနေပြီးမင်းသားရောက်ပြီးလည်းခဏရောက်ပြီးလည်းပြီးရှေ့သွားလိုက်ပါဦးသွားလိုက်ပါဦးဆေးရောက်တော့ပြင်းနိုင်လာရောက်ပြီးဆိုတော့ကဲတော့ညီညာချချလာပြီးအဲ့ကပုံသားနဲ့ဟောဒီအဝတ်ကိုဖြန့်ခင်းထားပါလေဖြန့်ခင်းပြီးတော့အဲ့ဒီဖြစ်ပြင်းရင်းကိုတူးပါတဲ့ဒီဟာနဲ့ရရပါလေအဲ့လိုဒုက္ခိုင်းသွားပြီးတော့ညီလေးကဘာလို့အခြေစဆက်သွားလို့ဆိုပုံသားဖြန့်ခင်းထားတဲ့အဝတ်ပေါ်မှာတောင်းလေးတောင်းမှမစင်သေးဘူးပုံပြီးအလဲကောင်းမှပန်းတော်လေးရဲ့အဲ့ဒါပြီးတဲ့အခါကျတော့ဘယ်ရောက်သွားလို့ဆိုအဲ့ဒီကုတ်တန်တဲ့အခါဒီသစ်ပင်ရားလေးချုပ်ရားလေးကိုဝင်ပြေးတော့ပုံသားကြီးကတော့ပြူးရဲ့ဒီနားမှာဝင်လေးရာရလို့ရတယ်အဲ့ဒီတော့ဒီလိုကြီးကမင်းသားကိုမင်းသားကပုံသားပါပြီလားလို့ဒီဘုရားပြောဒီမှာပတ်သက်နေရာရှိတယ်ဆိုလို့ပြောသူ့မှာရောက်သွားပုံသားတရားမရှိဘူးဘယ်လိုပတ်သက်နေရာရှိပါတော့မင်းရောနေမင်းအဝတ်လည်းမကောင်းတော့ဘူးအဲ့ဒါဖုတ်ချော်ပြီးအင်ဂျန်လို့ပြောလိုက်မှသူအင်ဂျန်ကအဲ့ဒါပညာနဲ့ဗလာလို့ခေါ်တယ်စေတနာမှာတော့ဟုတ်တယ်လားဒီလိုရတဲ့ကံညာမှာဟုတ်ဘူးသူကလည်းယုံတာပဲအဲ့မယုံဘူးမပြောနဲ့တော့ဘုရားကလည်းရှိဘူးလို့အထင်နဲ့လောကကြီးရတဲ့ပတ်သက်ပြီးယုံနေတယ်နားမလည်ဘူးယုံလို့အနေနဲ့လည်းရှိတယ်မဟုတ်လားဆက်ပါပါဘုရားဉာဏ်ရှိတယ်လောကကြီးရတဲ့ပတ်သက်လူဆိုတာတူတူပါပဲလောကရဲ့နှစ်ပေါင်း2500လူလည်းတူတူပါဘုရားလူတွေလည်းတူတူပါယတိစေနသနာကိုယုံပြီးယတိကိုယုံပြီးတော့ရှေးအပ်တာဒီကနေ့ကလည်းဒါမျိုးတွေရှိရမယ်ယုံနေစရာလူတိုင်းကိုမယုံပါဘူးတော့ဆက်ရမယ်ရှိရအေးယတိကြီးအနေနဲ့ကောင်းတယ်ဆိုပြီးတော့ကိုယ်ပဲတခါပြောပါနေ့တည်းနဲ့ဆောင်းဆောင်းပို့ပြီးတော့သာသောအိမ်မှာရှိတဲ့ရှေးလေးတစ်ပိတ်တာအိမ်မှာထားတော့စိတ်ချမလို့ဒီရည်ရည်ကြီးကတော့ဘူတော်ကောင်းတယ်ဆိုပြီးတော့အဲ့ဒီရည်ရည်ကြီးကိုရွှေအပ်တာရည်ရည်ကြီးရဲ့ပင်ကားရောက်သွားပြီးတော့ဒီကြီးထဲမှာတူးပြီးတော့မြုပ်တာရည်ရည်ကြီးတော့အေးပေးတာရည်ရည်ကြီးတော့သိကြတယ်သူကနော်အဲ့လိုထားလိုက်တော့ဘာလို့လို့ဆိုရင်ရည်သေးကရည်သေးကလည်းရည်သေးရဲ့ရွှေသေးတာနဲ့တော့ဘူးလည်းလို့ရှင်တာပေါ့တော့ပါအဲ့ဒီရှင်ကိုတူးပြီးတော့တရားရသွားပြီးတော့မြုပ်ပြီးတော့ဖတ်တာဖတ်တာပြီးတဲ့အခါကျတော့အဲ့ဒီသူ့ကံကိုနှုတ်ဆက်တယ်ပေါ့သူခင်းသွားရရှိတယ်ပေါ့ဘယ်တော့မှပြန်မလာခင်းသွားရရှိလို့ဒီနေ့ကလည်းခိုင်ကောင်းကောင်းနဲ့အဲ့လိုအဲ့ဒီဒီကံကလည်းရှင်ဝိတာရှိမယ်အင်းကတဲမှလည်းရှိရတယ်အင်္ဂါဆိုတာရတိရဲ့နောက်ပေါ်မှာတက်ကြတာလေးကညှိပြီးတော့ပါအဲ့ဒါရတိကခုရောက်တော့မှတက်ကြတာလေးပါလာတယ်ဆိုပြီးတော့အင်းပြန်ဖို့တာသူကတော့ပြည့်ရတယ်အင်္ဂါတက်ကြတာလေးသူစမေမတိပဲညှိပါလာတယ်ဆိုသူများပြစီဆိုရင်တက်ကြကြောင်းရစမယူပါဘူးဆိုအင်းပြန်ဖို့ရှင်ရောယူသွားတယ်ရှင်ရောယူသွားပြီပေါ်တော့ရေလုံးပဲရှိနေတယ်။အဲ့ဒီမှာစဉ်းစားတတ်တဲ့လူတယောက်ကရောက်လာတယ်။ဒီအစ်တဲ့အမှုရာတွေကကိုယ်တော်ကြီးနေပေါ့။ဘာမှတန်လို့မရှိတဲ့ဒီတက်ကြတာလေးပြန်ပြီးတော့ပို့ဝင်တယ်ဆိုတော့အမှုရာကိုယ်တော်ကြီးရဲ့။မင်းဒီအစ်တဲ့ကတည်းကဘာများအထမရှိတော့ဟောမင်းဘာများအထမရှိတော့ရွှေပိတ်တာတော့သူ့ကိုပြန်ထားဖို့တယ်။ဟာဒါကြီးလိုက်ဟာမင်းမလိုက်ရင်ဆုံးတော့မရှိဘူး။သူတို့နဲ့လိုက်ပြီးရတဲ့ဒီကိုခံရတဲ့စစ်တော်ကအဲ့ဒီရွှေလေးကတော့ပြန်ရတယ်အလုံးစုံပါသွားအဲ့ဒါကပညာမဲ့ကရာဒီကြောင့်တည်းလို့ဖြစ်တာလောကကြီးမှာတော့ဒုက္ခပေးတယ်လို့ဟုတ်ကဲ့မှန်ပါပါပညာမဲ့ကရာလောကမှာအများကြီးဒုက္ခပေးဒါလောကကြီးရတဲ့ပတ်သက်ပြီးယုံကြည်မှုတွေအဲ့ဒီယုံကြည်မှုကြောင့်ဒုက္ခရောက်စင်္ကန်းနဲ့မရှိဘူးဆိုရင်ယုံကြည်မှုကြောင့်ဒုက္ခရောက်တယ်။အများကြီးမေတ္တာကတွေထုတ်ပြောတယ်ဆိုတော့နော်။
ကြည့်ဒီကောရသတ်တော်များတဲ့အနည်းတော်ဖြစ်တယ်တကြဆိုလူမျိုးတွေဒီကနေ့ကဒီဘောတိုင်းမှာရှိဆာတရားကိုခေါ်တကြလူမျိုးတွေတကြအနည်းကိုစတဲ့ပြီးတော့တီထောင်တဲ့ပုဂ္ဂိုလ်ကအောက်ကကမင်းလို့ခေါ်အဲ့ဒီဒီမထက်မှာလည်းဒီလိုအလေးအမြတ်ပေါ်ခဲ့ရတယ်လူဆိုတာတူတူပဲအဲ့ဒါကြတော့ခုခေတ်ကိုကျွေးနေဘိုးတော်လူတွေလို့ပြောမှာပေါ့နော်အဲ့ဒီဩဒတာမင်းကြီးရဲ့ကြောင့်မတရားကနေပြီးတော့သာဝေတရားမူမူရိနာတဲ့သားကဝိဝေချင်းစကားပြောသူစံတာဘယ်လိုကလဲဆိုးမဲခေါက်အစွဲကြီးနဲ့လူကြီးမွေးလာတဲ့ဆိုသူကကြောက်လန့်နေတတ်ပြန်လို့ဆိုတော့ဗျာတို့လူကတတ်ပါလေသူကောင်းကြီးချမ်းသာဖြစ်အောင်လုပ်ပေးပါဘိုးဘွေတင်ရတယ်သူကလည်းတတ်ပါလေအဲ့ဒါနဲ့မွေးလာတော့အသက်အရွယ်လေးရလာတဲ့အခါကျတော့ဆိုတော့အိန္ဒိယတောင်ပိုင်းကိုထွက်တော့အိန္ဒိယတောင်ပိုင်းမှာအဲ့ဒီခေတ်ကဘုရားရှင်ရဲ့မန္တန်တမားရရှိတယ်နော်အဲဒီဘုရားရှင်မန္တန်အတက်တက်တဲ့ယတိဒီပါရရှိလို့သူကချင်းကပ်ပြီးတော့မန္တန်တစ်ခုတင်တယ်အဲဒီမန္တန်ကပါလဲအိန္ဒိယမှာတိတိယမန္တရရွတ်နေတော့လဲဟုတ်တယ်လားဟုတ်ပါဘူးအောင်ဆိုရတယ်အဲ့ဒါအိန္ဒိယရွတ်နေမှာပမာရရဲ့လိုက်ဘာမှမသိရတဲ့အောင်နေအုံရဲ့အသေးတွေကအခါသုံးလုံးအာရယ်ဥရယ်မအဲ့ဒီသုံးလုံးကိုပေါင်းပြီးရွေးတာအောင်လို့ဒီလိုရနော်အာဆိုတာဘုရားရှင်ရတာလို့ဆိုဗြဟ္မာဗြဟ္မာကြီးရဲ့ဇလုံးရဲ့နောက်ဆုံးအတန်ကအာဗြဟ္မာအာဗြဟ္မာရဲ့အာဝိဟာသူ့ဆိုတာဒီလိုဆိုဗိရှင်လို့ဘိကလို့လို့ခေါ်တဲ့ဗြဟ္မာကြီးကသူ့အတန်နဲ့ဗိရှင်လို့အဲ့ဒီကဟုတ်မာရယ်လို့ရှိပန်းတိဝနာရှိတိဝလို့ခေါ်ရှိပန်းနာမနာတနဲ့အဲ့ဒီအာဥမအက္ခရာကောင်းလို့တတမဲနဲ့အောင်ရက်ခါကိုအောင်လို့ခေါ်တာဟိန္ဒူတွေကိုယ်ဝင်နတ်မယား30တန်တာဟာဟိန္ဒူတွေအိမ်သွားကြည့်တော့ပုံလေးရှိတယ်ရေးထားနော်ဒါသူတို့ဘာသာသူတို့ကိုယ်ဝင်တရားကိုတန်တာဘုရားဘာသာရွတ်တဲ့မရွတ်တဲ့အစမ်းအချင်းပေါ့ကောကိုယ်ကိုယ်ရမဟုတ်ဘူးဓမ္မာတို့ဝိရှင်းတို့ရှိပါနဲ့ကိုယ်ကိုယ်ရမဟုတ်ဘူးဘာလို့လဲညွတ်နေရင်လည်းမရှိဟုတ်ကဲ့ပါပါလူကကိုယ်ကလည်းညွတ်နေတာအဲ့ဒီဖြစ်ပြီးတော့အဲ့ဒီမန္တရားရဲ့အိန္ဒိယသွားလို့ရှိရင်ခါခါကျုံနဲ့24နာရီအခါ20တစ်ခါလို့ညွတ်အမှားလို့ပြောတယ်အញ្ញာကြီးရတာမန္တရားရဲ့ဒီလေးဒီလိုတော့အကန့်ဆုံးတည်းအဲ့ဒီမန္တရားကိုညွှတ်တဲ့နောက်ပိုင်းမှာအဆုံးတိုင်းမှာဘာသာလို့ဆိုရင်သွားဟာဆိုတဲ့စကားလေးပါဘုမာပြင်ရောက်တဲ့အခါကျတော့သွားဟာဆိုမောင်းဖို့ကဖြစ်ပါအမှန်တရားကသွားဟာဆိုတာကောင်းမှုချမ်းသာနေတာဖြစ်ပါလေလို့ဆိုလို့သွားဟာဆိုမောင်းချတယ်နော်အဲ့ဒီကမန္တရားလေအဲ့ဒါအိန္ဒိယတောင်ပိုင်းမှာအဲ့လိုမန္တရားကြီးခေတ်စားတဲ့အခါကျတော့ခုနကကံနာဆိုရဲသူ့နာမည်ကကံနာမဲလို့မဲလို့ကံနာလို့ခေါ်တာအဲ့ဒီကျော်မရဲ့သားလေးကအဲ့ဒီတောင်ပိုင်းကိုဖြတ်သွားပြီးယတိကိုယတိကိုပြီးတော့မန္တရားသူ့တဲ့နဲ့မန္တနာဘာမန္တန်လို့ဆိုသူ့ကိုမြားနဲ့ဖြစ်လို့ရှိရင်ဖြစ်လို့မရတဲ့မန္တန်လို့တရဘာနာတရပฏิဘာနာမန္တန်လို့ခေါ်တယ်မြားဖြစ်လို့မရတာကမန္တန်လို့ခုခေတ်ဆိုရင်အသုံးကျနော်ကြည့်မလို့ဆယ်မှာညို့အဲ့ဒီမှန်တာကိုသင်ပါသင်တာလို့ဒီဘယ်ကျမ်းလာလို့ခုနကဩဃာကမင်းကြီးနန်းတော်ပြန်လာပြန်လာလို့ဒီရက်တဲ့ဒီနေ့ကဘောလာအဲ့ဒါသူကတော့ပြောင်းသူ့မှန်တာရဲ့အစွမ်းကိုရှင်ကြည့်ပြီးတော့ဘောလာကသူကစောတော်ကားလို့ဆိုရင်ပြင်းကြီးစီတက်တွေ့တက်တွေ့ပြီးမလာလို့ဆိုသမီးတော်ကိုသူ့ပေးပါတာနော်ကျေစရာချင်းကျွန်မကဒင်းသမီးတက်တာဘူးလေသူမလည်းအားလို့ဒင်းသမီးတက်တာတက်တော့ကတည်းကဆက်ရပြီးငင်ဟောက်စီဆိုးလိုက်
သူကလည်းနေနဲ့သူ့ကိုပြစ်လို့ချက်လေးပါတော့ဆွဲတယ်လေးနဲ့ပြစ်တယ်မလို့လောက်လိုက်တာသူကမန္တလေးရောက်လိုက်တဲ့အခါကျဘီရင်ကြီးကလေးယူပြန်ထားပြီးတော့ချလို့လည်းမရထုတ်လို့လည်းမရလို့ဖြစ်ဘယ်လိုမှလုပ်မရဘူးဘီရင်ကြီးချွေးတဲ့ကြအဲ့ဒီကပညာမဲ့အမတ်ကြီးတွေပေါ့ပညာရှိအမတ်ကြီးတွေပေါ့အမကြီးတွေကလည်းဘယ်ရင်ကြောက်ပါလဲဆိုတော့ကိုယ်ချောက်ကြတယ်ဆိုတော့ဒီရေပိပူရောစင်ကိုသွားပြီးမှားနေပြီအမိတောင်းတာဘယ်လိုလုပ်ပူရောစင်ဖြစ်လဲအဲ့ဒါလည်းကြုံရတာပဲသတိထားတော့ဘယ်လိုလုပ်ပူရောစင်ဖြစ်လဲเนาะအဲသတိထားတဲ့ရေပိရေပိပူရောစင်ဖြစ်မှားတယ်ရေနောက်ကဒီလိုရေပိဖြစ်မှားလို့ဒုက္ခရောက်ဘူးလေပေါ့လေအဲ့တော့ဒီရေပိကိုတောင်းပါမလို့ဖြစ်နေဆိုလို့ရှိရင်မကြီးကပူကဲကြောက်ပြီးတော့တောင်းလာတယ်။တောင်းလာတဲ့အခါကျတော့ဘာဟန်လို့ပုံစံ။မှတ်တယ်တော့အဲ့ဒါဟန်လို့တက်တယ်။သူတို့တက်တာဒီတစ်ခု။ရှေ့မသိဘူး။ဘာမှမတတ်နိုင်ဘူး။သူတို့ကသူတို့ဟန်လို့တော့သူ့ဒီညားကိုကောင်းနေပြလိုက်လို့ရှိရင်ဆယ်နှစ်နေလို့ရမှာမဟုတ်ဘူး။မဲ၆လိုက်တာ။ဆယ်နှစ်နေလို့ကောင်းလို့ဆိုကြောက်တာဘောဆိုင်လို့ဒီလိုမရအောင်။ညီကြီးပြလိုက်လို့ရှိရင်လည်းဒီကြီးဟာတုံ့ပြန်ပြီးတော့ပြောသွားနိုင်တယ်ပေါ့။ဟော။အဲ့ဒီလို၆ဘောအဟုတ်မှကြတာပေါ့လေပညာမဲ့တဏှာဆိုရုံနဲ့သူပြောတာလေအကုန်။အတော်ဆန်းတတ်ပြီးရှိနေတယ်သူပြောတာလေအကုန်မှန်ပါပဲလို့ယုံပြီးတော့ဒါပြည့်အဲ့ဒီညားကိုဝေညာချရမယ်လို့ဆိုပြီးဘင်းရဲ့ตาကြီးရဲ့ချက်ပေါ်ကိုချလိုက်တယ်။ဘာမှမဖြစ်ပါဘူးသူချက်လေးဝေးလေးနဲ့ချပြီးပြောက်သွားမှာပါဒီနေ့ညားကိုညားကိုမလဲနဲ့လက်ရုပ်ခါရောက်သွားလိုက်တယ်သူကချင်းချောက်အဲ့တော့ဘီရင်ကြီးကမြားဥကိုသားကြီးရဲ့ချက်တဲ့ထဲမှာဖြုတ်ချလိုက်တာ။ဒါအောင်ဆိုပြတ်သွားအကြာ။သူကမန္တန်ကိုပေးလိုက်တာလေ။ဘာလည်းလို့မဟုတ်ဘူး။အဲ့ဒါလည်းသမီးကိုပေးရတယ်။သူ့ကိုကြောင်ချက်ကလို့ဆိုပြီးတော့သမီးကိုပေးရတယ်။အဲ့ဒါကလေကံမာရကလွဲဆိုပြီးတော့အိန္ဒိယမှာလူမျိုးစုတစ်ခုပေါ်လာတယ်။အဘဒါဆိုတဲ့လူတွေကအဲ့ဒီအငွေကွာဆက်ဆောင်ရတာအဲ့ဒီဆန်ကြောင်းကိုပြန်လှန်ပြီးတော့အဘဒါတို့ကခေါ်တာနော်ပြောနေတာကတော့ကြည့်ဒီဒီလောကကြီးမှာလည်းလူငယ်လူကောင်းတွေအသိဉာဏ်နဲ့မစင်သာနိုင်တဲ့အခါကျတော့ယုံကြည်ပါကုသတ္တကုသတ္တကတခုတည်းပဲမြားကိုပြစ်မရအောင်သူတိဘာမှမလုပ်နိုင်ဘူးတို့တော့သူကချင်းချလိုက်တယ်ကောင်းတယ်ပြလိုက်လို့ချင်းမိုးခေါင်းသွားမယ်ရေကြီးတဲ့ရေကြီးပြူသွားမယ်ဟောသူကအဟုတ်မှပြီးကြောက်တာမယုံနဲ့အဲ့ဒါပညာမဲ့တဲ့ပုဂ္ဂိုလ်ကယောဂတရားဟုတ်တာပညာမဲ့တဲ့ကဟာလောကအနေများတယ်ဆိုတာစဉ်းစားကြည့်နော်ဟောမှာလည်းဒါလည်းမာလည်းဒီလိုပဲပညာမဲ့တာလူကအပြောင်းအလဲနဲ့ပဲယုံရတယ်တဲ့ရှိကိုစဉ်းစားလို့အိပ်ပြင်းတယ်အမေကဟိတ်မှာလောက်တိုးတဲ့တိုးတဲ့ဘုံတော့မစားဘူးဒီမှာဟုတ်လားစဉ်းစားရမှာအိပ်ပြင်းတယ်ပြောရင်ပြောတာလည်းပြောတယ်ပေါ်လာလာမယုံရနဲ့သူတွေမှာအယုံသားလေးအများကြီးအားလည်းစားတဲ့မှာအနာဘုဒ္ဓနာမှာသံတော်ကြီးရှိထမ်းတဲ့ကောင်းစားလေးတွေပေါ့ညာတယ်။အဲ့ထမ်းတော့မှအုတ်ရှိပြင်းကြီးရရှိတယ်။အုတ်ရှိပြင်းကြီးကပြီးတယ်။ရုပ်တော်ကအလကားအာဏာနဲ့တွေးရတွေ့သူ။ကြောက်တတ်တဲ့လူကလည်းကြောက်ချင်တာတွေးရတယ်။အဲ့ရုပ်လေးတော်ကအဲ့ဒီထမ်းပြင်းကြဲမှာဝုတ်ပြီးတော့နေရတယ်လို့တွေးတယ်ဗာတွေးတယ်။တေးတွန်းနေတဲ့ညီကြီးများပြူကြတယ်လို့နေပါ့မလို့။ကြံ့ကြံ့မှမတွေးရနော်။အဲ့ဒီလိုနဲ့ပြေးလိုက်တော့အပေါ်ကဥရှိကြီးကလုံးဆိုပြီးတော့ပြူသူမေထားလိုက်တော့ကြားလိုက်တဲ့အခါကျရင်ဟာပြေပြေဆိုပြီးတော့တက်ပြရတာခဲ့ပြီးတော့ကျန်တဲ့လူတွေကဟာဒီဘာလို့ပြေးကြတယ်လို့ဒီမေးနေတယ်ဒီပြုံးနေဒီပြုံးနေသူပြေးတယ်သူတို့လည်းဟိုကောင်ပြောတာနဲ့အဟုတ်မှပြီးတော့ယုံနေရတယ်ပုံပြေးကြတယ်အဲ့ဒီယုံနေနောက်မှာတခါလဲတော်ဝဲတွေရလည်းပြီးတယ်ဆိုင်တွေရလည်းပြီးတယ်သမီးတွေရလည်းပြီးတယ်နောက်တို့ချားတွေရလည်းပြီးတယ်ဒါလို့ဒီလိုလို့ဒီလိုလို့ဆိုတော့အဲ့ဒီကောင်ကလည်းပြီးလိုက်ရတာနောက်ဆုံးကြတော့ပ
ဘုရားအလောင်းစဉ်းစားနိုင်ရှိတဲ့ချက်တွေအဟုတ်ပြီကွာဒီပြောလို့မကြောက်ဘူးဘုရားပြောလို့မေးနေတယ်ဘောရတရားရဲ့ဘောကဘုရားပြောလို့ဆိုပြီးရှာလို့ရတာပေါ့ဘုရားပြောလို့ဘုရားပြောလို့မေးနေတာချက်တွေကြီးချက်တွေလည်းဒီကိုကြားပြောတာလက်ချပြောပြောတာတော့မေးရတယ်ဆင်ပြောတာကြားပါဆင်ပြောတာတော့ဘုဆိုင်ကြီးကပြောတာဆိုင်ကြီးကပြောတာလည်းဟိုကျော်တော်ပဲပြောတာဒါနဲ့တော့ပြောပြတာလည်းတော့သမီးကပြောတာဆိုင်တယ်လည်းပြောတယ်နောက်ဆုံးဘူးပြောတာလည်းဆိုတော့ယုံပြောတာနောက်ဆုံးယုံရောက်တဲ့အခါကျတော့ဟုတ်တယ်လားလို့ဟုတ်တယ်သူရေလိုလို့ပြည့်ကြရမို့ဆိုတဲ့အတိုင်းကြားလို့ပြည့်ကြရတာဒါတည်းရေလိုကြီးတယ်ဆိုတော့မဟုတ်တော့ဘူးမိဘနဲ့နေရတော့ချင်းနေရနေတယ်သူ့ကြောတော့တင်းခေါ်လာလို့ဆိုတော့ချင်းနေပြည့်ပြီးတော့သူနေတဲ့နေရာရှိပြီးတော့ဖြည့်လိုက်ကြခိုင်းဆိုင်ပြခိုင်းတော့ခဏအချိန်လေးဒေတာဆစ်ဆေးလိုက်တဲ့အခါကျတော့အော်ဆန်လိုက်တော့ဟုတ်ချင်ပြီးကြောက်တာဟောအဲ့ဒါမြေကျိုးတယ်ဆိုပြီးဟာငါငါလည်းမှာဒုက္ခသာဖြစ်နော်အဲ့ဒီကတည်းကဒီသောတ္တရံမဖြစ်သေးဘူးဆိုရင်သူပြောသူပြောအားလုံးကိုလက်ခံပြီးယုံကြည်ကြတာသောတ္တရံမဖြစ်သေးတဲ့ယုံကြည်တာပါပဲအမြင်ကိုအခြေခံတဲ့တရားမဟုတ်ဘူးပညာနဲ့အထင်းရဲ့တရားမဟုတ်ဘူးလက်ခံလို့ယုံကြည်ကြတာလို့ပြောအတ္တရောဗေဒံဝိညာဏံဗราဘောသာသတာတိနောပဏာဒပရမဟောတိတိဟောတိပဒါမပရမအတေဟောတိပရပတိယအဲ့ဒီမှာအတ္တရောဗေဒံဝိညာဏဆိုတဲ့ကောင်ကိုရှင်းရမှာသောတ္တတိဗราဝိညာဏအဖွင့်တတိတေကကောဗေဒဝိညာဏနိဗ္ဗာန်ကိုသိမြင်တဲ့သောတာပတိမိတ်ဆက်တို့အဘဒဝမရောက်သေးလို့ရှိရင်ပရမောသာတာလီနောသူကပြောတဲ့တရားကံကလည်းရပါပြီဖြစ်ပြီးဇနာမျိုးပေါင်းနေတာပဏာဒပရမောပြောတဲ့နေလဲအဆုံးသတ်ရည်နေကြတယ်ဇနာနဲ့လည်းအဆုံးသတ်ရည်ရှေ့ဆက်စင်တာကိုလို့လုပ်တာဒီလိုပြောတာလေအရာချင်းပြောတာကြားတာလေဖြစ်နိုင်ဤမဖြစ်နိုင်ဤလည်းမသိဘူးလေတေဝံဒီပရာပတိယတေသနာသူပုဂ္ဂိုလ်တို့ဒီပရာပတိယသူဟာပြောတဲ့တရားတော်ကယုံကြလို့ဘုန်းကြီးဆက်တဲ့ဖြစ်ကြပါလေဘုန်းကြီးသူရဲ့ဘဒ္ဒဝါရှိဖို့တော့လည်းခင်ရှင်းအောင်ရတရားဒီအဝါစာကောင်းစွာမရှိဟောကြားတော်မူခဲ့ပါလေတည်းအေးသောတာပန်ဒီယုံကြည်တဲ့ခန္ဓာကြတော့ဓမ္မမူလကတတ်တာဓမ္မမူလကဆိုတာမြင်တဲ့အဋ္ဌဉာဏ်ကိုအခြေခံတဲ့ခန္ဓာလို့ပြောအမြင်ကိုအခြေခံတဲ့ဉာဏ်အမြင်ကိုအခြေခံတဲ့ခန္ဓာကမှမှတ်ရတဲ့အဖြစ်ရဲ့အာရောဓဝတိတတ်တာကြောင့်ကျိုးစင်နေတဲ့ပညာပါတဲ့ခန္ဓာအဲ့လိုမဟုတ်လို့ရှင်တော့ပညာမဲ့တရားဒီအလွဲကိုဝင်ကြည့်တယ်အဘုဒ္ဓတန်ကြီးပတိရေမယုံကြည်ရတာလေလိုက်လို့ရှိရတော့တော့မဟုတ်ဘူးခုပြန်မှမဟုတ်ဘူးဉာဏ်ဒါဆိုတော့လည်းတကယ်လည်းဒီခုကလည်းတော့မသတိမောဟလို့ကိုယ်ကိုယ်ကနောက်လာရုံနဲ့အများကြီးသူ့ဘောအဲ့လိုရှင်ဟုတ်လားတမန်တော်ကဆင်းရဲတို့သူ့ဘောအိတ်ကိုအိတ်ခွေးလို့ခြင်းလို့ခြင်းဟုတ်လားအခုလူတွေတိုင်တယ်ဆိုပြီးခွေးလို့ခြင်းဘယ်လိုလဲအဲ့ဒီအစားဘောနော်ခုခေတ်ရည်အချင်းတွေဆိုတာအစွမ်းရောက်စီရဘူးနော်တချို့ကဝစီဝိတ်ဆိုပြီးအချင်းတွေနော်အခုလူဝစီကိုပိတ်ရဘူးကမ်းမပြောရင်တော့ဘူးနော်ဘူးကမ်းမပြောနဲ့ကုန်းတိုင်းနဲ့မဆဲနဲ့အဲ့ဒါမျိုးပဲပေါ့တရားကမပြောဘူးသူကလည်းငါအဖြစ်တာဝါဒါတရားကမှာလို့ပြရပါဦးမရပါဘူးခင်ဗျာတချို့ကဝစီဘိတ်ဝစီဘိတ်ကိုဘုန်းကြီးသားတွေကမှာဘုခက်ပဒအချက်ပေါ့ဘုခက်ပဒဆိုတာ
အာအကျင့်နဲ့အကျင့်နဲ့လက်ခံရဆုံးချအဲ့ဒီအကျင့်မျိုးရှိတာဘာဖြစ်လို့ဘုရားဒီမှာဒီဝစီဝိတ်ကိုပြောတာလဲတတိပိနော်ဝစီဝိတ်ကျင့်တာဆိုတော့ခေါင်းကြီးတို့ကဒါမှမရေငုံဆရာတော်ဆိုတာရှိတယ်ခရီးရတော့ဒါကိုရှောက်မပြောမိအောင်ရေငုံခဲ့အဲ့ဒါတော့ရေငုံဆရာတော်ပေါ့နော်ဒါတတိဘုရားနဲ့ရေငုံရှိဘူးလေဒါပေမဲ့ဒီဘုရားကလည်းဝစီပိတ်မဟုတ်ဘူးသူ့ဘာလို့ကဒါမပြောလို့အောင်မကောင်းတာမပြောလို့အောင်ရေငုံထားတယ်အရှင်ဘုရားဒါလေးကြီးနေလို့မင်္ဂလာဆိုရေချွေးပြီးပြောတာဝစီပိတ်မဟုတ်ဘူးအဲ့တော့ဝစီကပိတ်ရမယ်ဝစီကဘာလို့ဆိုဘုရားဘာသာဆိုတော့ဝစီပိတ်ပေါ့ပြီးတော့နာပါတယ်ဝစီပိတ်ရမယ်ဟုတ်ကဲ့နာပါဘူးအေးပိတ်တာဘာသာတော့ပိတ်လို့ပဲဖြစ်မှာတော့မှန်တာတော့ပြောမှာပေါ့ ကျိုးရှိတဲ့ကားလေးကိုပြောင်းပါတော့မပြောနဲ့ပိတ်ထားရင်ပစိကန်ကုသိုလ်ဘယ်လိုလုပ်ရအောင်ပါတော့ဟုတ်ကဲ့ပါပါအဲ့ဒါလေးကိုလည်းအဟုတ်ချင်ပြီးတော့လာရင်ချင်းတယ်ဘုခက်ပတ္တလို့ဒိဋ္ဌိရှင်ကတော့ချင်းနေတဲ့အချင်းမျိုးပဲအဲ့ဒါတော့ဒီမပိတ်နဲ့ကျိုးရရှင်ပြောမယ်လက်ဆောင်ကတဏိပိဋိတံဟောပြီးဝေဒွာယံဂရဏီယံ ဒါဒီကတာကအရေရောအပါကြောင့်ဒီပါအောင်မင်းတို့နှစ်ယောက်ဆုံးပြီးလို့ရှိရင်လူစွာဆောက်တယ်ဆုံးပြီးလို့ရှိရင်တဲ့ဒီနှစ်ခုပဲလုပ်တယ်ဝစီဝိတ်ကိုမဟုတ်ဒီနှစ်ခုပဲလုပ်ပါတော့တရားစကားပြောရင်ရောမပြောရင်လို့ပဲဆိုင်တယ်လို့ပဲဆိုင်တယ်ဆိုတော့တရားနှလုံးသွင်းနေအောင်ပြောဆုံးပြီးရင်တရားစကားပြောရင်ရောမပြောလို့ရှိရင်လို့ပဲဆိုင်တယ် ကားမရတဲ့ဆုံးမဒီတိုင်းမရှိပါဘူး။ဒီအဲ့ဒါပဲဒီသားကိုတစ်ခုပေါ့။ဒါကသတ္တလောကိစ္စ။သတ္တလောကစားလို့ပြင်မပြောပါဘူး။ရှင်ရတဲ့မှန်လို့တော့တော့ပါပေါ့။သတ္တလောကစားကဘာကြီးရဲ့အစားလဲ။သတ္တလောကစားလို့ကုသိုလ်တွေရတယ်လို့ထင်တယ်။သာမယလို့တယ်လို့ထင်ရင်တော့အမှောင်။ဟုတ်ကဲ့။ပြုစားလို့ဆိုတဲ့သတ္တလော အဲတတ္တလောစာခြင်းဖြင့်တတ္တဝါတွေကိုပို့ပြီးတော့မေတ္တာပို့ရတာအရှင်ကြီးရယ်ဆိုရင်သတ္တလောစာဟောကြီးရဲ့ကောင်းတယ်။တတ္တလောစာရုံနဲ့အနိဗ္ဗာန်ရပြီလို့ဒီလိုသွားတဲ့မှာဒါမှန်ပဲ။တတ္တလောစာတာနဲ့ကုသိုလ်ရတယ်ဆိုရင်လည်းအမှားပဲ။တတ္တလောစာရုံနဲ့ကုသိုလ်ရဘူး။ဟုတ်ကဲ့။ဆရာပါဗျာ။တတ္တဝါတွေပေါ်မှာတဏှာချင်တာနဲ့ကရုဏာဆက်ဖြစ်ရတယ်။ ကောင်းချမ်းသာလိုလားတဲ့မေတ္တာစေတဲ့ဖြစ်။အေးတတ္တမစားလို့အသာစားရင်အပြည့်ရှိတယ်လို့ဆွေးကထင်လို့ရှင်နဲ့အဲ့ဒါမေတ္တာလေးရှိတယ်။ဘုရားအပြည့်ရှိတယ်တော့မဟုတ်လား။စားရတဲ့တတ္တာတခြားစီတချို့ကဆွဲယူတတ်သေးတယ်။အေးစားရလို့ရှိလို့တတ်နေတာ။ကဲစားရလို့ရှိရင်တတ်မှာ။ စေနေစေနာပစာလို့လည်းအစွဲလို့ခြင်းတတ်တာပဲလေ။ချာသာမစားလို့လည်းချာရည်လို့ခြင်းတတ်တာပဲလေ။မစားတဲ့တတ်တာလည်းရှိတယ်။အေးတတ်တတ်လို့ကြတော့သွားပြောတယ်ဒီခဏတော့စီးတယ်ဒီအိတ်ကံဘာလို့ပြူလို့လား။ပြူလို့ပဲလေ။ဒီချီဆိုတာကြတော့အဲ့ဒါကိစ္စနာဖြစ်နေတာတစ်ခုမှမတော်ဘူး။ ပဲကြည့်တယ်ပဲကြည့်တယ်ရတာကအဲဒီကနအစာနဲ့တက်တယ်ဒီကြီးဆိုတာကြတော့ဘာလဲဒိဋ္ဌံသာဝေအိမ်မဟုတ်ဘူးတေငနာမရှိဘူးတေအိမ်မကံဘူးဒိဋ္ဌံဖြစ်တဲ့ဟာဆိုတော့ဘုမမတော်ဘူးအဲ့ဒါတက်တဲ့ပုံပြီးတော့ဖြစ်တယ်အဲ့ဒါမှလည်းဒီလေးတက်ကပါလို့ရှင်တတ်တော်တွေကိုသနာတယ်မကြောက်ဘူးလေဒီလိုရဲ့ဘာတော့နေမှာဖြစ်ရှိတယ်လို့ဒီလိုယူဆလို့ရှင် အဲ့ဒါအမေကတည်းကပဲဒီလိုလိုအသာစားတာနဲ့တတ်တယ်ချားတယ်စိတ်ချင်းကြည့်ရတယ်သူပါဗျာသူဘူးဒီအသာစားပြီးတော့တတ်တယ်ဒီတတ်တယ်ပါဒီငါဒါမှစားမှာဆိုရင်တော့အခုလိုပဲသိတာအဲ့ဒါအဲ့လိုသိရင်တော့ပြည့်ရှိတယ်အဲ့လိုမသိခဲ့တဲ့ဈေးကပြည့်လို့ဝယ်စားတာမျိုးဘာမှမဆင်သာဘူးဆိုရင်တော့ပြည့်မရှိပါ ဒါဆိုရင်ဒီဘုရားတရားမှာဟောတာကညာတော်တွေကိုလည်းကြည့်
ရင်းရင်းကြားခြင်းတရားရှိတဲ့ဆိုတော့အစောတော့ကလွတ်လွတ်ချင်းစားနိုင်တယ်ဟုတ်လားဟမ်မှန်ပါပါရင်းရင်းဆိုတာကတော့ကိုယ့်အတွက်တတ်နေကိုယ့်အတွက်ဆိုပြီးတော့ရည်ရွယ်ပြီးတော့တတ်ဒါဘုန်းကြီးဆောင်တတ်ဖို့ဆိုပြီးတော့ဝက်ပေါ်ရဲ့ချက်ပေါ်ကိုထူထောင်အောင်တာဘုန်းကြီးရည်ရွယ်တတ်လို့ရှိရင်စားရင်ပြင်စားနော်ပေးကြရတာဆရာတို့ကအချက်တွေလောက်နေတယ်ဆိုမှားတယ်။အေးဒီအချက်ရောင်းတဲ့ဈေးရင်းရှိဒီချက်ဘယ်အောင်ရရတို့တယ်နဲ့ပတ်ထားတာလားလို့ခင်ဗျားရှင်းမှားတယ်။ဆက်ဆော့ရတာအဲ့ဒါလေ။ဆက်ဆော့ရတာဒီလိုအစမ်းနေဖို့ဖြစ်တယ် logic ဖြစ်တယ်ဘုရားတောင်းတဲ့အခါ။အပြည့်အစုံရလို့မရှိဘူးလို့ဟောတယ်အပြည့်အစုံရှိတယ်လို့ဟောတယ်အဲ့တော့အပြင်းမရှိတာကိုပြင်းရှိတယ်လို့ထင်နေလို့ရှင်လည်းမိစ္ဆာဒိဋ္ဌိပဲ။မိစ္ဆာဒိဋ္ဌိကဘုလိုဘာမှမိစ္ဆာဒိဋ္ဌိမဟုတ်ဘူးနော်။အပြင်းမရှိတာကိုရှိတယ်လို့ထင်ရင်မိစ္ဆာဒိဋ္ဌိပဲ။အပြင်းရှိတာကိုမရှိဘူးလို့ထင်ရင်မိစ္ဆာဒိဋ္ဌိပဲ။ဒါလည်းမိစ္ဆာဒိဋ္ဌိဆိုတာမှားတဲ့အမြင်။အမှားတိုင်းမြင်တာတော့ဘာလဲမှားမြင်နေလို့ရှင်မိစ္ဆာဒိဋ္ဌိကိုပဲခေါ်တာပဲ။ဒီတည်းကဘုလိုအလျံများမှာဆင်ញင်စဉ်းစားရတဲ့အတိဉာဏ်ဆိုတာအမှန်တမ်းမှလို့ရတယ်နော်အမြင်မှန်ဖို့အမှန်တမ်းဒါကနာလူကြီးကတတ်တာအမြင်ကိုအခြေခံတဲ့အတားမျိုးဖြစ်ရတယ်အဲ့ဒါမျိုးမဟုတ်ဘူးဆိုလို့ရှိရင်ခန္ဓာပညာမဲ့ကတာမျိုးဖြစ်တယ်ပညာမဲ့ကတာလို့ရှိရင်ဘာဖြစ်တယ်သာဝတ္ထုတမီပတိယတိမယုံရတဲ့ကိစ္စတွေလည်းညောင်းနေတော့တာရောက်တော့လည်းရောင်းနေတွေ့တော့တာကြီးပွားရေးလည်းပျက်စီးရဲ့တော့တာကြီးပွားရေးလည်းပျက်စီးရဲ့ပညာရဲ့အရာအဲ့ဒါလို့ကြိုးနေပြီးနေဒီလိုတရားလို့တရားလို့ပညာဆောက်မှလမ်းဆောက်တယ်ပညာအသေးကိုမရှိတဲ့ယုံကြည်ချက်ဟာမှန်တယ်ယုံကြည်ချက်မဟုတ်ဘူးတဲ့လမ်းကြောင်းလွဲနေတယ်လောကမှာလုံးလို့ဖြစ်တာတွေအများကြီးရှိတယ်လုံးလို့ဖြစ်တာတွေအများကြီးရှိတယ်တော့ဗျာလက်ထက်တုန်းကနာလန္ဒာမှာသန္ဒာမျိုးကကေယုတ္တပုဒ်ကဆိုတဲ့တရားတရားကစေနာကောင်းတဲ့ကသူကသာသနာတော်ကိုသိထောင်းသားစီရင်သာသနာပြုခြင်းနဲ့ပေါ့ခုခေတ်သာသနာကြီးမြေလာလို့ထောင်းတာလို့ကြည့်ခြင်းမြေရှင်နဲ့နာရဏလုံးဝလူတွေဘာသာတရားမလေးစားတဲ့ပုဂ္ဂိုလ်တွေရောဘာသာတရားလေးစားတာဘုရားဘာသာမဖြစ်သေးရင်ဖြစ်လာသူစိတ်ကူကဘာလို့ခြင်းမြတ်စွာဘုရားကတကူပြကိုကိုတော်တော်ကခန့်တာပြလို့ချက်သူစီမံတယ်ကဘယ်ပြန်ရတဲ့ဘုရားဘုရားအဒီတွေကိုဘုရားကဖြစ်နိုင်လို့ဆိုယူဆခုခဲ့တယ်အဲ့ဒီအဒီအရှိကောင်းဖြစ်နေတယ်နော်အကုန်ကဘုရားရဲ့တကဘာလို့ဘုရားကဖြစ်နိုင်လို့ချိန်ကောင်းဖြစ်နေတယ်ဘယ်လိုပြန်လက်ခံမပိုက်ခဲ့အဲ့ဒီကေဘုရားဘုရားအရှင်များတဲ့ဘုရားတဲ့ဘုရားတော်ကိုအရှင်များခန့်ထားပါခန့်ထားပြီးနာရဏကိုဘုရားမျိုးဆိုလို့ရှိရင်နာရဏတိရောကအကုန်ဘုရားတရားခန္ဓာကိုယ်ပဲဘုရားဝါဒဖြစ်လာပါလိမ့်မယ်။ပါရဂါရောကြီးအတိုင်းနဲ့တော့စီကားလာပါလိမ့်မယ်မလျှောက်ဘူး။သစ္စာဘုရားကရင်းရင်းလေးနဲ့ငါကတကူပြကြလို့ဘယ်တော့မှယဟန်တွေကိုဒီလိုမဟုတ်ပါဘူး။ဒါအော်ဝါဒမပေးပါဘူး။ဒါတော့ပြန်ပါတော့။ဘုရားဟုတ်ကတခါရှောင်းတာဆိုတော့ဒီလိုအကောင်းပြောတာပါဘုရားသာသနာတော်ထောင်းတာဒီလိုပြောတာပါဘုရားဇွတ်ရှောက်တယ်ဟုတ်ဆွတ်ရှောက်တဲ့အခါကျတော့မြတ်စွာဘုရားရှင်းပြတယ်ဘောဘူးလေဒီလိုဆိုတာသုံးလို့ရှိရင်ကွာမြတ်ပါတိဟာရီရလို့ပေါ့နေရက်ပဲပေါ့သူစံနာလို့ပြန်နိုင်သုံးလို့ရှိနံပါတ်၈ကအဋ္ဌိပါတိဟာရီရမြေရှုမိုးပြန်ပြောင်းလဲတထောင်ပြောင်းလုံးတာတို့เนาะရေရှိုးရတာတို့ဘုံဉာဏ်တို့လူကိုယ်ရဲ့ physically ပေါ့ခန္ဓာကိုယ်ကြီးနဲ့ရေရှိုးပြနိုင်တဲ့ဘုံဉာဏ်ပြနိုင်အဲ့ဒါအိဒီပါတိဟာရီယလို့ခေါ်တယ်အာဟိတမပါတိဟာရီယဆိုအတက်ခေါ်တာခုပြည့်တဲ့ရေရှိုးခေါ်တာရှိတယ်ပြန်ပါလေတွေးနေတာမဟုတ်လားသူကတော့ဘိုင်းပါမှာပဲတယောက်ရှိတယ်သူကတော့အေးချင်တဲ့အကူအညီရှိုံရ
ုစီပေးနေလို့လာတဲ့လူတယောက်ဆိုလို့ရှိရင်သူကကြိုးနေပြီးတော့ပြာပြီခမရဗေဒိဘေရဲ့ဘေကဘယ်နည်းနည်းဘယ်ချိန်မှမွေးရမဟုတ်လားပေါ့ခမရရဲ့တက်ကြိတ်တာမျိုးဒီလူကအော်တော်ကြီးကိုဝန်ပြီးတယ်ရှင်းတယ်မဟုတ်ဘူးပြီးတယ်ဒါပဲရှိသေးလို့ခင်ဗျားတော့ဒီတော့ဘုရားအဲ့တော့ပညာကျောင်းလို့ပြီးတယ်။သူမွေးထားတဲ့ကောင်းအောင်ပြောနိုင်တယ်လေ။ဘုန်းကြီးကိုယ်တိုင်လည်းတခါတော့တရားတော်မတွေကဒီမှာဆက်ရောတာဖြစ်တဲ့အခါကျတော့ကျွန်တော်ဆရာလေးခေါ်ပြီးတော့ဒါကြနာမည်တော့ပြောရပါဦးနော်။အဲ့ဒီဆရာခေါ်လာပြီးတဲ့အခါကဆရာကပြောလို့ဆိုတော့ဆရာပြောတာသူကစကားဉာဏ်နဲ့ပြောတယ်သူကတရားပြောတာပေါ့အစာပြင်းထားတယ်ပေါ့ဖယောကလောက်ထားတယ်တရားဝင်လို့ဖြစ်တယ်ဆိုတော့သူကသူ့အသေးလေးနဲ့ချောင်းထုတ်ထွေးကလေးကလေးရှာဘုန်းကြီးရဲ့အာဘောင်သူ့လေးနဲ့ကလန်လိုက်တဲ့အခါကျတော့အာဘောင်ကလန်တော့အဉ္ဇဏဘောတော့အဲ့တော့အနည်းငယ်တဲ့အချိန်မှာအန်ချလိုက်အန်ချလိုက်လို့ဆိုသူပြောလို့အန်ချလိုက်အန်ချလိုက်လို့ဆိုအန်ချလိုက်တာတော့ဖိနိုင်တယ်မှာဝါဒကလေးတွေရောက်တော့ဒါနဲ့ကိုယ့်ကိုယ်စဉ်းစားတယ်နောက်တစ်ခါထွက်တာမဟုတ်ဘူးတဲ့ဘယ်လိုရောက်လဲဆိုတော့ဓမြက်လေကိုမြင်းနေဘယ်တိုင်းကထွက်သွားတာတော့မဟုတ်ဘူးဘယ်တိုင်းကထွက်လို့ရှိရင်ဒီဝါဒတွေကတော့ထွက်ရင်လက်သားထဲမှာဘလူးဘလူးကြီးဖြစ်တော့မှာပေါ့မဖြစ်ဘူးဒါပဲတွေးရတယ်ကြည့်ရတာကျတော့ဝါမြင်လေးဝါပတ်လေးတို့အဲဒီဝါမြင်လေးမှာသူကရှာလိုက်တဲ့ဓမ္မတွေလို့နည်းနည်းချွန်ချောင်းလေးစူးလေးတွေပါတွေ့ဒီဝါလေးဝါမဟုတ်ဘူးပေါ့တဆူးဝါလူတွေကောင်းလေးကိုထိုးတဲ့တဆူးဝါနဲ့အဲ့ဒါလို့ဒါအသေးစူးပါရင်ကျွန်တော်စူးပါရင်ခုမရောက်ပေါ့ဘုရားကစဉ်းစားတယ်ရုံနဲ့တိတ်နေကြဦးလားတကယ်တော့မင်းကလူခုဆိုတာအဲ့ဒါသူ့မင်းဆန်တယ်လို့ခုလိုက်တာ။ကျောင်းတော်များအဲ့ဒီမှာပါပြောလို့ဆိုတော့ဒါလေးကစူးမယ်သွားလို့ရှိရင်တဲ့အဲ့ဒါဆေးကုလို့များတော့အထက်ကလည်းကြောက်သွားမယ်ကြောက်တော့ဒီတိုင်းဒီတိုင်းပါအဲ့ဒါတော့တော့ဆေးကုမှကြောက်နော်အဲ့တော့အဲ့ဒီလိုဟာတွေကဘာလို့လို့ရတော့အေးချင်လို့ခေါ်သူမွေးတာမွေးခံရတယ်အမေကလေးကကြွေးရတယ်မကြောက်တဲ့မွေးထားတော့အဲမာနကြီးအတွေ့နိုင်ကိုအဲ့ဒါစားပါအဲ့ဒီလိုမွေးတဲ့လူတွေရှိအဲ့ဒီအေးချင်ကလေးတွေကပြေးရလို့ဖြစ်တယ်ညက်တဲ့လေတို့မက်ဆေ့ချ်တော့ပေါ့ဒါမျိုးတွေတချို့ပါအဲ့ဒီလိုပညာလေးပြပြီးတော့လူတွေကယုံပြီးတော့အုံမှန်ကြတယ်။အဲ့ဒါလေးကိုယုံရတဲ့ဉာဏ်ပညာမဲ့တတ်တာလို့ခေါ်တယ်နော်။မှန်ပါပါ။ပညာမဲ့တတ်တာလေးကပြောမယ်ဆိုညာလေးတဲ့ဘုန်းကြီးကိုယ်လေးတစ်ခုပြောပြတယ်။ဒီလိုရတယ်ညာတော့မေဂျစ်မက်ဒစ်နဲ့ဟိုညက်လက်ကြတာလေးလည်းမြင်ကြပါလေ။ကိုယ်ကကိုယ်ကတောက်ချင်တာဆိုရင်ဘယ်ပါလဲကွာဆိုပြီးလက်ဆန်တန်းလာလက်ထဲမှာကိုယ်ကကိုယ်ကလူရောက်တာကြောက်တာမှာတော့ဟိုပါကဟိုနာအဲဒီကကလေးယူပြီးတော့သူ့လက်ထဲထည့်တာဟိုအဲ့လိုထည့်တာအဲ့ဒီဆိုင်သွားပြီးတော့ဘက်ဆန်သွားရှင်းရအဲ့လိုပြီးတော့ဘက်ဆန်သွားရှင်းအဲ့ဒီဆိုင်ကတူပြီးတူပြီးကိုယ်ကဘူးဆိုတော့ခေါင်းထဲကြွယ်လိုက်တော့ကြွယ်လာမှဒီမှာလို့ရမကြွယ်နေရဘူးပရောဖက်ရဲ့ဉာဏ်ချာချာလာလို့ရတယ်လို့ဆိုရင်ចောင်းကုန်းမှာတပိចောင်းကုန်းမှာအကျုံဘုန်းကြီးကိုယ်ပြီးတော့မဟုတ်ဘူးဉာဏ်ကြရတယ်။ဒီအဲ့ဒီရောပါတော်လေးကနေ့တိရှိသေးတယ်။အဲ့ဒီကောင်လေးကသူကပြောတာတော့ပါလို့နေတယ်။ဒီလိုလိုမော်လို့ပြောတော့ပါလို့ဒီအေးချင်းရဲ့ဆောင်းတော်ဘုရားရှင်တို့လိုလိုချင်လို့တစ်ပင်အောက်ကနေပြီးတော့လက်ကလေးဖြတ်ဘယ်လိုပုံမျိုးလိုချင်ပါလဲထိုင်ရဲကိုယ်တော်လိုချင်လားဟုတ်လား
မတရားရဲ့ဘုလိုလိုခြင်းလားလျောင်းတော်မူလိုခြင်းလားအောက်ကနေလက်လေးဖြန့်ပြီးတွတ်တွတ်တွတ်လို့လည်းအရောင်မောတွေတော့လို့ဆိုတော့သူ့တဲ့ထဲရုပ်သွားတော့လည်းရအောင်ပြည့်ရည်ရည်ချင်းမြင်းရဟုတ်တယ်အဲ့သူယူပေးရလို့ရှိတယ်ယူပေးရတော့ကိုယ်ပိုင်လည်းလည်းယူပေးရတော့ယူပေးရကဲယူသွားတော့လည်းရှိတယ်အဲ့တော့တရားတော်ကထုပြီးတော့တရားမှာသိမ့်လာတယ်အဲ့ဒီယူပေးရမရှိရတာကမလုံးနိုင်မရှိရင်ချက်ွဲမယ်ဟောတရားကအဲ့လိုလုံးသွားတော့ဒီအများကြီးထုထားထုထားပြီးရင်အဲ့ဒီကနေယူယူပြီးတော့ပေးအလူတွေကယုံကြတယ်ဟာဒါအဲ့တွေ့တကယ်ဟုတ်တာတကယ်စွမ်းနာလဲဆိုပြီးတော့ပညာနဲ့တရားလို့ခေါ်တယ်အဲ့လိုရောအဲ့တော့ဘုရားကနာမနာကဒီလာတယ်သူကလေတကူပြတာဆိုတော့သစ္စာနဲ့ဟာတဘုရားလို့ဖြစ်ဘူးတဘုရားကတော့သုံးမျိုးရှိတယ်တဲ့အဋ္ဌိပါတိယလည်းမြေရှုံးမိုးပြန်တယ်လို့လုံးဝတခုတယ်အာရိယနာပါတိယလည်းဒီပါတိတွေးနေတယ်ဆိုတာကိုအတတ်ပြောနိုင်တာတခုအနုတတိပါတိယလည်းအဲ့ဘယ်လိုနေဘယ်လိုထားဘယ်လိုစားဘယ်တရားကိုနှလုံးသွင်းဘယ်အရောနှလုံးသွင်းတဲ့စိတ်ကြောင့်ဘယ်လိုထားဒီလိုဆုံးမှာတခုသုံးမျိုးတဲ့ဧတိပါတိမာရယဆိုတဲ့ယေရှုမျိုးပါမျိုးမိုးပြန်ဆိုတဲ့ဒီအတ္တပညာတွေမှာတော့လောကီတွေမှာလည်းရှိတယ်။ခန္ဓာကဆိုတဲ့ဝိဆာအတ္တခန္ဓာကြီးဝိဆာအတ္တကြီးရှိတယ်။ကုသကလည်းဒါမျိုးလုံးနိုင်။အဲဒီတော့ဒါတွေကိုပြမယ်ဆိုရင်လူတွေကတကယ်ယဟန္တာအစစ်ကအဲ့ဒါကိုလုံးပြမယ်ဆိုလို့ရှိရင်လူတွေကဘာပြောတာလို့အကုန်လုံးဘုရားတော်ကဖြစ်လာမယ်လို့မအောင်နိုင်နဲ့တဲ့။ဒါမှမန္တာလေးခန္ဓာခန္ဓာလေးအတတ်နဲ့လောက်ထားတာလို့ပြောလဲဒီပါရှိတာ။ဟောတကယ်ယဟန္တာပုဂ္ဂိုလ်ကြတော့သူကမယုံတော့ဘူးလေ။ဒီအတ္တမန္တာလို့နေတဲ့ယဟန္တာလို့အချိန်တော့ဟောပြပါကုန်။ယဟန္တာလည်းအဲ့လိုလုံးနိုင်တာမဟုတ်ဘူး။အဲ့ဒါအာရယများတယ်။ဒီလိုတဲ့ပညာကြီးပြနေလဲဆိုလို့ရှိရင်လူတွေကလည်းအားလုံးကဘုရားဘာသာဖြစ်တာမှမဟုတ်ဘူး။ကျောင်းကြီးလက်ခံတာမဟုတ်ဘူးတချို့ကပြောလို့အာကာယဝိအတ္တဆိုတာရှိတယ်အဲ့ဒီအတ္တနဲ့ရုပ်ထားပါလို့ပြောလာလို့ရှင်တကယ်အဘိညာဉ်နဲ့လို့ဒီပုဂ္ဂိုလ်နဲ့ကျောင်းကြီးရှိဖြစ်မှာမဟုတ်လေဘာကြောင့်လဲရသော်ပြရာအဲ့ဒီဟာမလုပ်နဲ့အဋ္ဌိပါတိဟာရီယမပြရဘူးအာရိတနာပါတိဟာရီယဆိုတာလေဒီစေတနာမိဆိုတဲ့ဝိညာဉ်အတ္တရှိတယ်ပညာစိတ်ကိုသိနေဘာတွေတွေးနေတာပဲဆိုတော့စေတမဏိအတ္တပညာမျိုးရှိတယ်။အဲ့ဒီနိဗ္ဗာန်လို့ပြောမယ်ဆိုလို့ရှိရင်တကယ်တသက်နဲ့စေတောတရားအပင်ရင်ရတာကိုပို့ပို့ပြန်မနိုင်ဘူး။ဟော။အန္တရာယ်များတယ်။ဒါကြောင့်လို့ညဆော်ပြတာအဲ့ဒီအဋ္ဌိပါဠိနာရီကအာရဏပါဠိနာရီကဆိုတဲ့ဒီတရားနှစ်မျိုးကိုညဆော်ပြအမတော်နဲ့တယ်။ဘာဖြစ်လို့တော့ဒီကြီးတွေနဲ့ရောနေတယ်ပါလို့တော့ပါလို့ဆိုရင်အနုတာတိပါတိဟာရပြင်းကလေးနေရမယ်ဘယ်လိုကြာရမယ်မကောင်းတာတွေတွေ့ရင်ကောင်းတာတွေတွေ့ရမယ်စိတ်ကိုဘယ်လိုရှင်းစရာရမယ်ကိုယ်ချင်းတရားဘယ်လိုအောင်ကြိုးစားမယ်ဆိုအဲ့ဒါမျိုးတွေကိုလည်းတက်ပါဗျာဆုံးမတော်တင်တာပါတိဟာရတမျိုးတွေနော်ဆုံးမလို့ရင်ကြီးသွားတဲ့ပုဂ္ဂိုလ်ကမထာဝရရင်ကြီးသွားတာဖြစ်တယ်ခုနကလူကလို့ကြာရင်လည်းရင်ကြီးသွားတာကတော့မှန်တာရှားတယ်အကုန်လုံးရင်ကြီးအောင်လုပ်နိုင်ဘူးအဲ့နာမနာမှာအဲ့ဒီလိုရှောက်လို့လက်ဆောင်တဲ့ဒီလိုဖြည့်ပေးခဲ့ဘူးတဲ့ဒီကလေးကမှလည်းတချို့ပုဂ္ဂိုလ်တွေရှိကောင်းရှိတယ်အေးဒိဋ္ဌိကဇာပြန်ကြမယ်ဆိုရင်ဒီကဘာလို့ဘုရားတော်ကဖြစ်လာလဲလို့ထင်ကောင်းထင်တယ်မဖြစ်နိုင်ဘူးเนาะသူစိတ်ချမဖြစ်နိုင်အဲ့တော့တရားကိုမြစ်ချပြီးတော့ဖြစ်လာတဲ့ပုဂ္ဂိုလ်တွေလည်းတကယ်ကိုတော့ဘုန်းကြီးတို့နေ့စဉ်ကြားနေလို့လေသာသာလို့သွားတယ်ဘာဖြစ်ဒီမှာတရားကိုချက်အဒီမတရားတွေကြာကြာသင်ရတဲ့အခါကျတော့အခုမဖြစ်ဘူး။သူစိတ်တွေဟာကြောင်းနေလားပြီးတော့ဘုရားတရားတော်ကိုနှင်းနှင်းချက်ချက်ဒီခေတ်ကိုဘုရားတော်ကအစစ်တွေဖြစ်သွားတယ်။ဘာတကူမှမပြရပါဘူး။တရားကိုယုံကြည်နှင်းချက်ပြီးတော့ဘုရားခရစ်စတန်တရားရှင်ဖြစ်အနှစ်20နေသွားတယ်။အနှစ်20လောက်ခဲ့လို့ကက်သလစ်တရားရှင်ဘုရားကလည်းဘုရားတော်ကဖြစ်လာတယ်ဒီမှာဖြစ်ရအောင်။ဒီမှာလာပြီးတော့ဒီမှာတည်ဖို့သူကမြင့်စင်ပဲနေတာကအန်စတာရမ်ရဲ့သူ့နာမည်ကဂျော်ဒီကာဟဆန်လို့ခေါ်တယ်ဒတ်ချ်အမျိုးသမီးတက်ကွန်ဆန်ရဲ့လေးပြည့်ရှိတယ်ဒီလိုတည်လာစင်ဘဝနဲ့အနည်း20တော့တရားကိုသိလို့တရားကိုယုံကြည်ပြီးတော့ဘဝကလည်းဖြစ်တယ်
သူကဘုရားကလည်းမှာပုံမှာခေါင်းဆောင်လုပ်ပြီးတော့ကမ္ဘာကြီးတွေလည်းပြဆရာမကြီးတွေတပည့်မှာတဏှာရဲ့ပြစ်စင်တဲ့ပြုခရယ် organize လုပ်ပြီးတော့ဒီမှာဟိုတဏှာတွေဖွင့်ပေးနေတယ်ဟုတ်တယ်အလုဒ္ဒရိပါတိဟာရရတော့တဘောတော်ပြအဒီရေမှရေမဟုတ်ဘူးနော်အေးခဲ့ရလို့လောကကြီးမှာကပညာမဲ့တရားဆိုတာရေညာများတော့ရှိနေတဲ့ကြောင့်ရာဂယုံကြည်မှုဆိုတာကိုလောဘရေးရမှာပဲဖြစ်စေဓမ္မရေးရမှာပဲဖြစ်စေပညာနဲ့မထိနိုင်ဘူးဆိုလို့ရှိရင်နားမဖြောင်းပါဘူးတဲ့အဲဒါကြောင့်မို့ဒီပရိသတ်ဘုရားကြီးမေရှင်းအောင်ပြောလို့ပဲသဒ္ဓါရူပညာဆောက်မှနားချောက်ပြီးပညာကိုသဒ္ဓါဆောက်မှနားချောက်ပြီးတဲ့အဲဒါကလည်းပညာနဲ့ဆက်ရမယ်ဆိုတာအလောဘရေးဖြစ်ကြတယ်လို့ပြောနေတယ်ဒီကနေ့ပညာနဲ့သဒ္ဓါလောကကြီးရနဲ့ပတ်သက်ပြီးတော့ဟောလက်ရှိမှာကျတော့ဓမ္မကြီးနဲ့ပတ်သက်ပြီးတော့ပညာနဲ့သဒ္ဓါကဘလောက်ဒုက္ခပေးတယ်ဆိုတာကိုဆက်လက်ပြီးတော့ဟောသွားဖြစ်ပါမယ်။အဲတော့ဒီလေသဏ္ဍာန်မှာပညာနဲ့သဒ္ဓါမျိုးကိုဖြစ်စေတဲ့ပညာနဲ့သဒ္ဓါညှိပြီးတော့ပညာရှိအောင်လည်းကျင့်ကြံပြုဖို့အားထုတ်နိုင်ကြပါစေကုန်သတည်း။အာဂမဘုရား2562ခုနှစ်ကောသံတရေ3320ခုနှစ်နေဝရဏိကျော်စနေနေ့ညလံကုန်တန်းရင်းမြုပ်နဲ့အမှန်နာရွက်ွက်သမိကဓမ္မယောဝဲဆင်းရင်ကျင်းပါကုလို့အတိညာဥညာဓမ္မတရင်အခန်းအားဝဲကျင်းဝဲမတော်ရွက်ွက်တိုင်းနယပင်မြေပေါင်း24ဦးကိုယ်မောဆန်းတော်